할렐루야, 할렐루야. 딩내지마 위사에도 신뢰야 면마병에서 신뢰가 필요하나. 세상来再看吧, 딩내지마를빈너고야드게별에스가시에인내사마 be faithful to the end. 에리에서호다양드사시보드라스마로고사디레도아루미야 피아미야마병에도아루미야 할렐루야. 디그네 모시하 이디라 루묘르네 두 ဒီခကြီးကိုသွားတဲ့ခါနဲ့ဒီခကြီးကိုသွားတဲ့ခါမှာတဲ့သူတို့ကပြစ်လောက်လိုက်တဲ့ခါမှာဘုရားသခင်ကစိတ်ဆိုးပြီးတော့သူတို့နဲ့မသွားတော့ဘူးမောရှင်ကနေတော့မသွားတော့ဘူးသူတို့ရှင်မကကောင်းကင်တမန်ဘင်းကဆစ်လို့မဲ့သူတို့ကနေခါနဲ့ပြစ်ပို့ပေးမယ်ပြောတဲ့ခါမှာမောရှင်ကကိုရောကိုရောမပိုင်ကျွန်တော်တို့မသွားဘူးမောရှင်လိုချင်တာကအဲ့ခါနဲ့ပြစ်ရောက်ဖို့မဟုတ်ဘဲနဲ့ဘုရားသခင်အတူပါရှိခ
ောင်းရ hallelujah
ကျွန်တော်
ားတဲ့သချင်းစာသားတွေမှာပါတဲ့အတိုင်းပဲကျွန်တော်တို့ရဲ့ဘဝမောတွေပြည့်စည်တာဒီမျက်မှောက်တော်ထဲမှာပဲဖြစ်တယ်ကျွန်တော်တို့ဘလောက်ပဲပြင်းမဲ့နှွမ်းနေနေပါလဲကျွန်တော်တို့ကိုယ်ကာယနှွမ်းနေနေသလားကျွန်တော်တို့စိတ်ပိုင်းဆိုင်ရာတွေနှွမ်းနေနေသလားကျွန်တော်တို့ဝိညာဉ်ရေးရာတွေခံချောင်းနေသလားကိုယ်တော်ရဲ့မျက်မှောက်တော်ထဲမှာကျွန်တော်တို့အသက်တစ်ပတ်ပြန်လည်လမ်းဆန်းခြင်းပြည့်နေတာဖြစ်တယ်ဟာလေလုယာနောက်ကျွန်တော်ဒီမှာရှိတဲ့ညီကိုမောင်နှမတွေချောင်းအားပေးခြင်းနဲ့ကျွန်တော်တို့အချင်းမိနစ်ဝက်လောက်ဖြစ်စေကျွန်တော်တို့ချင်းယူပြီးပြားကင်မျက်မှောက်တော်ထဲတိုးဝင်ရအောင်တို့ဝင်တဲ့အခါမှာကျွန်တော်တို့လောကရတဲ့အလုံးစုံကျွန်တော်ထားခဲ့ရကျွန်တော်တို့လိုချင်နေတဲ့အရာတွေဖြစ်စေကျွန်တော်တို့ခက်ခဲနေတဲ့အရာတွေဖြစ်စေကျွန်တော်တို့ဝမ်းမြောက်နေတဲ့အရာတွေမင်းဖြစ်စေလောကအရာတွေဖန်သမျှကျွန်တော်တို့ခဏထားခဲ့ပေးရကျွန်တော်ဘုရားခင်မျက်မှောက်တော်ထဲမှာတိုးဝင်ပြီးတော့ကိုတော်ရဲ့ချစ်ချင်းမြတ်တာကိုတော်ထာမငြိမ်သက်ခြင်းတွေကိုတော်ရဲ့မြတ်တာကျွန်တော်တို့ခံယူရဟာလေလုယာဟာလေလုယာโอ้ชิคารามาราเนเนเนโคโรเยมาโดเนดิมาชิยาซาปิตูจินซีไนโคโรซวยคอรอมูบาโคโรโคโรเยเมตตาโกซีเซนซีรอมูบาโอ้ซาเดมิโรซาตาเนมาปูจองเนเนยานิโคโรเยมาโดเนมาไมจีตะชีชีบาซาโคโรเยมาโดเนมาซาเดมิโรโกจีตะชีโอ้โคโรเยมาโดเนมาซาเดมิโรโกควายเมียวชีโคโรเยมาโดเนมาซาเดมิโรโกชุยเลนเนเนโอ้โคโรเยจีจีนิดาเยมาโดเนตะบะเมเนเพซีรอมูบาOh, Lord, touch me, Lord. Oh, Lord, touch me, Lord. Fill me with your love. Oh, Shikara Marade, shake it, kada lakara marade. Oh, Shikara Marade, hallelujah, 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 hallelujah. Oh, Shikara Marade, de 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 de.Hallelujah. Oh, Papa Jesus, today, God has given you Jesus today. Thank you, Lord, when you have Jesus today.သတ်မိတို့ချစ်စီတဲ့ငိုတို့ချစ်စကားပြောလျက်ညီတဲ့ဝမ်းမြောက်စေုံတော်ကအတ္တပံလန်းဆန်းခြင်းကိုပြင်ဆင်ပေးတော့ကြောင့်ယေရှုတင်တဲ့ကိုယ်တော်သတ်မိတို့လောကအရာတွေမှာပင်မနေတဲ့အရာတွေလောကအရာတွေနဲ့ပျော်မွေ့နေတဲ့အရာတွေလောကနဲ့ပတ်သက်တဲ့အရာတွေတဲ့ကနေကိုယ်တော်ဆွဲထုတ်ပြီးတော့ကိုယ်တော်မျက်မှောက်တော်ထဲမှာသတ်မိတို့ကိုအတ္တပံလန်းဆန်းခြင်းပေးတော့ကြောင့်ကိုယ်တော်ကယေရှုတင်တယ်ကတော့ကိုရောမျက်မှောက်တော်ထဲမှာပဲအစဉ်ရှိစေပါကိုရောကိုရောမျက်မှောက်တော်ထဲကနေသာသမီတို့လွတ်ထွက်မသွားပါမီကြောင့်ကိုရောသာသမီတို့ကိုဆွဲခေါ်ပါဟာလေလုသာသမီတို့သွားခြင်းနဲ့နေရာကိုရောမျက်မှောက်တော်ဒီတူပါခြင်းမှာပဲကိုရောမျက်မှောက်တော်ရှိတဲ့နေရာမှာသာသမီတို့ကိုအစဉ်မြဲရှိစေပါဟာလေလုဟာလေလုHallelujah. Oh, Papa Jesus, today. For I eat a chin, you die. I share that middle of the man, please. We need you, Lord.သာသမီတွေကိုရောမျက်မှောက်တော်ကိုသာဝေခံစားစေတော်မူပါကိုရောနေမြတ်ကိုရောမျက်မှောက်တော်ကိုခံစားခြင်းကိုသာဝေသိရှိစေပါဘုရားဟာလေလုယာဟာလေလုယာကိုရောမြတ်တာတို့ချစ်စေတဲ့သူတို့ချစ်တယ်သာသမီတို့လေဒီတစ်ပတ်ကိုပြန်လဲချစ်နိုင်မှပြီကြောင်းသာသမီတို့တတ်တာများလဲပြန်လဲစကန်ဟာလေလုယာယေရှုတည်းဟာလေလုယာဟာလေလုယာယေရှုတော်ပါကိုချီးမွမ်းလေ
ရတလင်းဆက်လက်လမ်းပြဖို့ဆောင်မမီကြောင့်တမွေဝင်ပြ9ခွဲချင်းဆက်လက်ဆောင်လက်တော်လေးထမအနှံ့တဲ့ခါမှာလေမာရီယောသားခင်ယေရှုအမိနာမတော်မြတ်ကိုပြီးပြည့်စုံတောင်းဆက်ကအနှံ့လျက်ဆက်လက်ဝင်ပြ9ခွဲကြပါပါ။အာမင်အာမင်ခုချိန်မှာတော့ကျွန်တော်ဖျားသခင်ထံမှနှုတ်ကပတ်တော်အတွက်ချိန်တိုင်းယူသွားခြင်းနဲ့ဒါကြောင့်ဖျားသခင်ထံမှနှုတ်ကပတ်တော်ကိုတော်လကောင်းတည်ဆောင်လာမယ့်ဆရာမကြီးနဲ့တန်ရှင်သောဝိညာဉ်တော်ဖျားအားလုံးပဲမတက်ရလက်ခုပ်တီးပြီးကြိုဆိုကြရအောင်ဖျားကျေးဇူးတင်နဲ့ဒီနေ့ချိန်တိုင်းနဲ့နှုတ်ကပတ်တော်ကိုရရှင်လက်တော်ထက်အတက်ခါမှဝိညာဉ်တော်ဖျားဆက်ပြီးဆက်လက်ပြီးလမ်းပြဦးဆောင်ရေးနှုတ်ကပတ်တော်ရှင်ဖြစ်တော်ယေရှုခရစ်တော်သာသမီများအယောက်တိုင်းရဲ့နှလုံးသားထဲမှာစကားပြောပါမိကြောင်းဒါတော်သခင်ယေရှုဖျားနာမနဲ့ဆက်ကပ်ပါ၏အာမင်ကျမတို့ဘာဝင်ခံကြမလဲနားကိုစွန့်မယ်နှလုံးသားတကားကိုဖွင့်မယ်လောကနဲ့ပတ်သက်တဲ့ຢာတွေကိုကျမတို့ရှတ်ဒေါင်းလုပ်မယ်အာမင်ကျမတို့ပြန်ထိုင်နိုင်ပါပြီကျမတို့ဘုရားသခင်ကျေးဇူးတော်ချီးမွမ်းပါတယ်လို့တော့ဒီနေ့မှလည်းဒီမှာရောက်ရှိလာမိတ်ဆွေတစ်များအစ်စ်ဒီနေ့တစ်မဟုတ်ပေမဲ့เนาะအစ်စ်ပြန်လည်ပြီးမိတ်ဆက်တဲ့သားမဆရည်နော်ဘုရားသခင်ကျေးဇူးတော်ချီးမွမ်းတယ်ဒီနေ့ရောက်ရှိလာတော့တမီဒင်ဆန်ကိုလည်းကြိုဆိုပါတယ်လို့ဒင်ဆန်မဒင်ဆန်ဖြစ်ပါတယ် Mrs. ပွေးရဖြစ်ပါတယ်မောက်ပွေးရတော့မဟုတ်ပါဘူးလို့เนาะဆိုတော့ဒီနေ့ဘုရားသခင်ရဲ့ကျေးဇူးတော်ချီးမွမ်းကြတာဖြစ်တယ်ဆိုတော့ကျမတို့ပတ်တိုင်းမှာတော့သူအလွတ်ကျတဲ့ဂျမ်းပိုက်ကလေးတွေပေါ့နော်ကျမတို့တစ်နှစ်စာအတွက်ပေးထားပြီးသားဖြစ်တဲ့အတွက်ကြောင့်အားလုံးလွတ်ရကြမယ်ထင်တယ်ဒီနေ့တော့PowerPoint ကြီးပြပြီးတော့မဆိုခိုင်းဘူးအလွတ်ရတဲ့လူတောင်မတက်ရပြီးဒီမှာမိုက်ကိုပေးပြီးဆိုခိုင်းမှာဖြစ်တယ်ဘယ်သူလွတ်ကျလာလဲဒီတစ်ပတ်အလွတ်ကျတဲ့ဂျမ်းပိုက်ရှိလားအစားဆုံးလူမြိုင်တောင်မှနော်ကိုခွန်အားရတဲ့ຢာလေးပြောဖို့တဲတော့ရှိလားဂျိုတင်ပြီးပြောထားတာတော့မရှိဘူးဒီတစ်ပတ်လွတ်ကျရန်ဂျမ်းပိုက်ရလာတဲ့လူရှိလားဘယ်သူရှိပါသလဲ1 2 3ရှိလားထထလာခဲ့ပါဦးကဲထထကိုမိုက်တစ်ခုလောက်ပေးပေးပါဦးနေတော့မမေ့တော့ဘူးလားနေတော့ထထသိငေါ့ပြီကျွန်တော်ငါဤထာဝရဘုရားသည်တက်ရှင်းတော်မူသည်ဖြစ်၍သင်တို့ကိုငါအလိုရှိသဖြင့်သင်တို့ငါအလိုရှိသဖြင့်အခြားသောမျိုးများနေခွဲထားအခြားသောမျိုးများနေခွဲထားသောကြောင့်ငါအလိုရှိတဲ့အဲငါအဖို့တန်ရှင်းရှင်းရှင်းကြလောဖြစ်လိုက်တာ sorry မိတော်ရာရှိရောက်တော့ amen okay amen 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 now တပတ်တည်းစပြီးတော့ကဲဆက်အလိုက်လွတ်ဆိုရမှာဖြစ်တယ်နော်ဘယ်ကဲဆက်ဆိုရမလဲဆိုတော့ဇုံစူပါဗိုက်ဆာစကေဂျူးချပေးมาဖြစ်တယ်နော်ဆိုတော့ကဲဆက်များကဲဆက်လိုက်ဆိုရမယ်ကဲဆက်တွေဆိုပြီးသွားလို့ရှင်မင်းနစ်ထရီဂရုပလိုက်ဆိုရမှာဖြစ်တယ်နော်ကိုလှည့်ကြတဲ့နေ့ဆိုတော့ဘုရားသခင်ယေရှုတော်ချီးမွမ်းနေဒီနေ့ဘုရားရှင်ကောင်းမြတ်ပါတယ်နော်ဘုရားရှင်အိမ်တော်ထဲမှာကျွန်တော်တို့အရန်ဝမ်းမြောက်ရတာဖြစ်တယ်အဲဆိုဘေးမှာရှင်မိတ်ဆွေတစ်ချက်လေးပြုံးပြပြီးပြောပါအောင်လူမှန်နေရာမှန်ရောက်လာတယ်လို့ဟုတ်ပါတယ်ကျမတို့ဗိမာန်တော်ထဲရောက်တဲ့ခါနဲ့ကျမတို့လူမှန်နေရာမှာရောက်လာတာဖြစ်တယ်เนาะဖခင်ရဲ့ကောင်းမြတ်ခြင်းကြောင့်ဒီကျမတို့ကြားရတယ်ကျမတို့တကယ်ပဲခွန်အားရကြတာဖြစ်တယ်ဆိုတော့ဒီနေ့မှလည်းကျမတို့ကြံရှိတဲ့အချိန်မှာဟုတ်ပြီကျမတို့ပွဲတော်မိင်္ဂလာလည်းရှိတယ်နှုတ်ပတ်တရားတော်လည်းရှိတဲ့အတွက်ကြောင့်မို့ကျမတို့စပြီးတော့နှုတ်ပတ်တရားတော်အတွက်အာသွားခြင်းနဲ့မသွားခင်လေးမှလည်းကျမကျေးဇူးတင်စကားလေးတခွန်းခွန်းပြောခြင်းနဲ့ဟိုဆရာမကိုချစ်ပြီးဆရာမအတွက်ဆုတောင်းပေးတဲ့လူတွေကျေးဇူးတင်နဲ့ခရစ်စမတ်မှာလည်းခရစ်စမတ်လက်ဆောင်လေးတွေပေးကြတာကျေးဇူးတင်နဲ့နော်ဆိုတော့ဒီနေ့မှလည်းရတဲ့ Christmas lesson လေးထဲကဒီဟာလေးကိုအရင်သဘောကျလို့ထုတ်သုံးပါတယ်လို့နော်ယေပေတော်သာသမီဖျားရှင်သားကြီးကောင်းကြီးပေးပါစေလို့နော်ဟိုဆ iam ကရေဘူး lesson ရတာတော့ခဏခဏပဲဘာကြောင့်လဲဆိုတော့သုံးနေတဲ့ရေဘူးကတော်တော်ကြာပြီမြန်မာပြည်မှာဘယ်ခုနှစ်တုန်းကလဲမသိဘူးတော်တော်ကိုကြာပြီတောင်ကြီးမှာရှိတဲ့ youth conference မှာတရားဟောဖို့ဖိတ်ကြားခံရတဲ့ချိန်မှာတောင်ကြီးမှာစောင်းနေဆိုအေးမှာပဲဆိုပြီးတဘူးလွားမျိုးလေးဝယ်ထားတာပေါ့နော်ဆိုမြန်မာပြည်သွားတော့အဲ့ဒါသုံးဖြစ်တယ်အဲ့တုန်းကတော့ဆရာမအစမရေနွေးမတောက်ရေအေးပဲတောက်တာဟိုရေတံမူပဲတောက်တော့အဲ့ဒါကိုလုံးဝမသုံးဖြစ်တော့ဘူးဒါပေမဲ့ဒီ2018ခုနှစ်မှာ
တော်တော်လေးနေမကောင်းဖြစ်သွားတဲ့အချိန်မှာရေအေးတိတ်ပြီးမတောက်ဖြစ်တော့ဘူးရေနှွေးစာပြီးတောက်တယ်2018ကနေအဲ့ရေဘူးကအဲ့မတိုင်းကြက်2016လောက်တော့ထင်တယ်2016လောက်ဟိုတောင်ကြီးသွားတော့ကတရားဟိုယူကွန်ဖရင့်မှာတရားဟောတော့ဝယ်ထားတဲ့ရေဘူးဆိုအဲ့နေ18 19 20နှစ်တည်းသုံးအယောင်နဲ့ကွာဝိုင်းတကယ်တော့တခုလုံးပန်းရောင်ဒါပေမဲ့ကွာသွားပြီးနောက်ဘယ်လိုဖြစ်သွားလဲဆိုပန်းရောင်ပြော steel color ဖြစ်သွားတယ်နော်ဟိုနဆီယမကြီးခိုင်ကြီးစအဖုံးကပဲပန်းရောင်ကျန်တော့တယ်ကိုလုံးကမရှိတော့ပန်းရောင်ကွာပိုင်းဆိုခဏနာရေဘူးလေးလက်ဆောင်ရတယ်အာဘာကြောင့်မသုံးဖြစ်လဲဆိုရေဘူးလေးကအရန်လှတယ်ဒါပေမဲ့တော်တော်လေးကြီးတဲ့ခါကျတော့အာမနိုင်ဘူးလေနော်ကိုကနည်းနည်းကိုအတွက်အရန်သုံးပဲနည်းနည်းလေးကြီးတဲ့ခါကျတော့ရုံးနေပါမှထက်သုံးတယ်ဒါပေမဲ့ဒီနှစ်ရတဲ့ရေဘူးလေးကတော့သေးတယ်ပေါ့နော်ကတိနေပါဖြစ်တဲ့အတွက်ကြောင့်သုံးပါတယ်လို့ယေရှုအများကြီးတင်နေအရင်ကတည်းကရေဘူးပေးနေတဲ့လူတွေလည်းဒီတက်မှာအများကြီးရှိပါတယ်လို့အားလုံးယေရှုတင်နေယုံနေအိမ်နေမှာသုံးပါတယ်လို့ဒါလေးကတော့အိတ်ထဲမှာဟန်ဘက်ထဲမှာထည့်လို့အဆင်ပြေလို့သုံးပါတယ်လို့တော့အားကြောင့်ချစ်တဲ့မေတ္တာဖြင့်ပေးတဲ့မေတ္တာလက်ဆောင်နေတော့အလှငွေတွေမှဆိုက်၍အားလုံးယေရှုတင်နေလပ်ကိပ်တွေအတွက်ယေရှုတင်နေဖျားရှင်သာ၍ကောင်းချီးပေးပါစေဆိုတော့ဒီနေ့နှုတ်ပတ်တရားတော့ကျွန်မခေါင်းစဉ်လေးရွေးထားတယ်အဲ့ဒါပါလေတင့်အတွက်ဖရာစကားတော်ပြန်ပြီးရွတ်ကြည့်အောင်တင့်အတွက်ဖရာစကားတော်နော်ကျွန်မတို့တဲ့ဖရာစကားတော်ဆိုတဲ့ခါကျတော့ဘာကြောင့်လဲဆိုတော့တော်တော်များများရဟိုတော်တော်များများလူတွေရဲ့စန္ဒဖရာရဲ့အတန်ကိုကြားချင်တယ်ဖရာငေါ့ဘာပြောတာလဲဖရာဒီနေ့ဘာပြောချင်တာလဲဆိုတော့အများရန်ကြားချင်ကြတယ်ဆိုတော့တစ်ခါသေးကျွန်မတို့ဒီခေတ်မှာကြတော့သိချင်တဲ့အရာလေးရှင်ကျွန်မတို့ဘယ်လိုလုပ်လဲဆိုတော့ Google ကိုကျွန်မတို့မေးကြတယ်เนาะ Internet ကနေရှာတယ် Mr. Google ကကျွန်မတို့တော်တော်လေးကိုအကူအညီပေးတယ်ပေါ့เนาะဆိုတော့ခုတည်းကကျွန်မညီမလေးနဲ့ပြောတဲ့ခါကျညီမလေးကတော့သူက Google မသုံးတာ Siri Siri ကိုသုံးနေ Siri ကကျွန်မတို့ဟို iPhone ထဲမှာရှိရเนาะအာအမရေးတယ်အမကိုဖုန်းခေါ်ဖို့အတွက်တဲ့ဟို Singapore ဘယ်ချိန်လဲဆိုတော့ Siri ကိုအရင်မေးပြီးမှခေါ်တာတဲ့ကျွန်မဘယ်ငါညီမရေးခဏခဏစကားပြောနေ Siri တောင်မေးနေရသေးလားမဟုတ်ဘူးလေစီရူမေးနေတာအချင်းပါလို့ပေါ့နော်တကွဆိုအများနဲ့သူစီရူသူမေးတယ်ပေါ့ဆိုပြီးအဲ့နဲ့ပြောတယ်ဆိုတော့ဒီခေတ်မှာကကျမတို့ကဒီအရာတွေအလွယ်တကူကျမတို့ရနိုင်တယ်နော်ကျမတို့ရဲ့အာစမတ်ဖုန်းရှိတယ်လို့ဆိုဖုန်းထဲမှာအကုန်လုံးကျမတို့ရှာလို့ရတယ်ဆိုတော့တော်တော်များများကိုကျမတို့ဖုန်းနဲ့ရှာတယ်ဟိုကျမ်းပိုက်တော့မှပြန်ပြီးရှာလို့ရတယ်နော်ကျမ်းစာဟိုပြန်ပြီးနားထောင်လို့ရတယ်ဖုန်းနဲ့တရားဟောချက်တွေနားထောင်လို့ရတယ်ဆိုတာမျိုးကျမတို့လက်ထက်မှာဒီအရာတွေရှိနေတဲ့ခါကျတခါတလေကျမတို့ကဖရားအတန်ကြားဖို့ဆိုရင်ကျမတို့ဟင်ဖုန်းဝင်ရှာမလို့ဖြစ်နေနော်ဟင်ဖုန်းကနေနားထောင်ရတယ်ဆိုတာမျိုးဖြစ်နေတယ်ဆိုတော့ဒီနေ့မှာကျမတို့ဘာကိုခွန်အားပေးချင်တယ်လဲဆိုတော့ဒီအရာတွေမကောင်းမှုကောင်းပါတယ်အဲ့ဒီအရာတွေထက်ပေါ့နော်ကျမတို့တကယ်ပဲအဓိကပြင်ရင်နော်ကျမတို့ပြင်ရင်ဖရားတောင်ဘယ်ကနေကြားနိုင်လဲဆိုတဲ့အကြောင်းကျမတို့ဒီနေ့အားလုံးအတူတကွာခံယူသွားကြမှာဖြစ်တယ်ဆိုတော့ခုနပြောတဲ့ဒီအင်တာနက်တွေကလည်းကောင်းပါတယ်ဒါပေမဲ့တချို့ information ကတင်းအမားတွေဖြစ်တတ်တယ်เนาะကျွန်တော် online မှာရှိတဲ့များတင်းနဲ့အမှန်တော့မဟုတ်ဘူးဘယ်ကနေလာလဲဆိုတော့သူ့ရဲ့ source ပေါ့เนาะသူ့ရဲ့မူရင်းတင်းဌာနသိဖို့အရန်ရေးကြည့်တယ်မူရင်းတင်းဌာနကောလာဟာလာတင်းတွေလွှင့်နေတဲ့နေရာဆိုလို့ရှိရင်เนาะကျွန်တော်ကြားရတဲ့တင်းကတော့အမှန်မဖြစ်နိုင်ဘူးဥပမာအမှန်လေးနည်းနည်းရှိတယ်ဆိုတော့အမှားက more than 50% ပေါ့နော်တဝက်ကြကြအမှားဖြစ်ပြီးအမှန်လေးတစ်ကြောင်းတစ်ကြောင်းအဲ့လိုမျိုးရှိနိုင်တယ်အဲ့ဒီအတွက်ကြောင့်မို့ကျွန်မတို့ဒီနေ့ဘယ်တည်င်းဌာနနေကျွန်မတို့နားထောင်လေဘယ်ယာနားထောင်လေဆိုတော့သိပြီးရေးချည်တယ်အဲ့တော့ကျွန်မတို့ဒီနေ့ကြားရမယ့်ဘုရားသခင်ရဲ့အတန်တော်ကြားမယ့်နေရာတော့ကျွန်မတကယ်မူရင်းဖြစ်တော့ဘုရားသခင်စီကသူကိုယ်တိုင်ပေးတဲ့နှုတ်ကပတရားတော့နော်တမာကျမ်းစာကပဲကျွန်မတို့တဲ့မူရင်းနဲ့ဖိဖျားပေးတဲ့အဓိကကျမတို့နားထောင်ပြီးခံယူရမယ့်အရာဖြစ်ပါတယ်လို့ကျမပြောချင်ပါတယ်အာမင်အဲ့ဒါဆိုလို့ရှိရင်ကျမ်းစာကဖတ်ရမယ်ဆိုကျမ်းစာအကြောင်းလေးကိုလည်းနည်းနည်းလေးပြောရအောင်နော် Bible Bible နဲ့ပတ်သက်ပြီးကျမတို့နည်းနည်းလေးပြောချင်ပါတယ်လို့ဆိုကျမ်းစာကိုကျမတို့ပြန်ပြီးကြည့်တဲ့အခါမှာလွန်ခဲ့တဲ့နှစ်ပေါင်း 2000 ကျော်ကကျမ်းစာအုပ်ကိုစပြီးတော့ကျမတို့လူတွေရဲ့လက်ထက်ကိုရောက်လာတာဖြစ်တယ်ရောက်လာတဲ့ခါမှာဒီကျန်းစာကဒီတော့လွန်ခဲ့တဲ့နှစ်ပေါင်း 2000 တော့လာတဲ့ကျန်းစာဒီနေ့အတွက်ခင်မိပါအောင်မလားဟုတ်တခါတည်းထင်စရာရှိတယ်နော်ဟိုကျမတို့ဒီမှာအထူးသဖြင့်အားလုံးသိပြီးသားတော့ဖုန်းပေါ့နော်ဖုန်းကတစ်ချိန်လုံးလဲနေတာလေနော်ဟာဖုန်းကတစ်ချိန်လုံးနှစ်တိုင်းနှစ်တိုင်းသူတို့က new model new version သူတို့ထုတ်ချင်နေတာဆိုတခါတည်းလေကိုယ်ဖုန်းရတော့မှခင်မမီတော့တယ်လို့လို့ထင်တဲ့တချို့ကလေးတွေရှိပါတယ်နော်ခင်နောက်တော့မလိုက်ပါနဲ့ဖုန်းကလုံးလုံးသေးလို့ရှင်သုံးလို့ရပါတယ်လို့နော်ကျမတို့ဒီဖုန်းကိုထုတ်တဲ့လူတွေဒါတော့ဟိုဟာ
နှုတ်ကပတော်နဲ့မဆိုင်ဘူးနည်းနည်းလေးပြောချင်လို့တခါတည်းလူငယ်တွေကနောက်ဆုံးပေါ့နောက်ဆုံးပေါ့အရန်လိုက်ချင်တယ်လူငယ်လည်းမဟုတ်ပါလူကြီးလည်းပါတယ်နော်အပြိုအဝအကုန်လုံးပါနော်လူကြီးပါတယ်တခါလဲဟိုပါပေါ့နော်ဒီမိတ်ဆွေတယောက်ဒီစင်ကာပူနိုင်ငံမှာအလုပ်လုပ်တယ်သူကပြီးပြန်တော့မှာပြီးပြန်တော့မှာဆိုတော့မြန်မာပြည်မှာရှိအမျိုးကသူ့ရဲ့ဟိုအမျိုးတယောက်သူမေးတယ်ဘာဝယ်ခဲ့ရမလဲပေါ့စင်ကာပူနေသူကပြောတယ် iPhone နဲ့မြန်မာပြည်နေမှာလိုက်တာ iPhone ဆို iPhone တခုရဲ့ function ကအရင်များတယ်နော်ဖုန်းလေးပြောလိုက်အာ messenger လေးကြည့်လိုက်အာ viber လေးဒီလောက်မဟုတ်ဘူးသူ့ရဲ့တကယ် function သူတီထွင်တဲ့လူကတော်ပါတယ် iPhone မှာနော်သုံးမယ်ဆိုအများကြီးကျွန်တော် iPhone သုံးလို့ရတယ်ဒါပေမဲ့ကျွန်တော်ကသုံးတတ်တာအထူးသဖြင့်ပေါ့နော်ဟိုမြန်မာပြည်ဆိုပြီးကျွန်မဟိုကပြောတာတော့မဟုတ်ဘူးတချို့လူကြီးပိုင်းနေဆိုလို့ရှိရင်အများကြီးမလေ့လာခဲ့တော့သူတို့များများမသုံးနိုင်သူတို့ပြောဖို့เนาะ messenger ကြည့်ဖို့ဒီလောက်ပါပဲဆိုတဲ့ခါကျတော့ဒါပြ iPhone နာမည်ကြည့်ဆိုတော့ iPhone ပဲမှာချင်တာဆိုတာမျိုးလေးတွေဆိုတော့ဒီနေ့ကျွန်မတို့ရာတွေကျွန်မတို့လက်ထဲမှာရှိတာတော့မှကျွန်မတို့ပြည့်ပြည့်ဝဝမသုံးနိုင်တဲ့ရာတွေရှိတယ်ဒါထက်မကကျွန်မတို့လက်ထဲမှာရှိပြီးပြည့်ပြည့်ဝဝမသုံးတဲ့ရာတကောပါလဲဆိုရင်ကျန်းစာဖြစ်တယ်အာမင်ဒီနေ့ကျမ်းစာကိုကျောင်းကိုကျွန်မအဓိကပြောချင်တာဖြစ်တယ်ဒါဆိုကျမ်းစာကခိမိသေးလားဆိုတော့သခင်ယေရှုဖျားကိုတော့တိုင်ပြောခဲ့တဲ့စကားရှင်မတ်တဲ့ခရစ်ဝင်အခန်းကြီး24အငယ်35မှာဗာပြောထားလဲအာမင်ကောင်းကင်နဲ့မြေကြီးမတီးပေမဲ့ငါစကားတီးမယ်တဲ့နော်သူ့စကားကိုကျွန်မတို့ဘယ်မှာရှာလို့တွေ့လဲကျမ်းစာအုပ်ထဲမှာနော် Bible ဆိုတော့ယေရှုခရစ်တော်ဖျားပြောတယ်ကောင်းကင်နဲ့မြေကြီးတော့မတီးဘူးပြောင်းလဲနေတယ်ဒီနေ့ဒါတွေအကုန်လုံးပြတ်သွားလိမ့်မယ်ဒါပေမဲ့သူ့ရဲ့နှုတ်ပတ်တော်တရားစကားတော့တည်နေမှာဖြစ်တယ်အာမင်ဆိုတော့ကျမတို့လက်ထက်မှာရှိကျမ်းစာကခစ်မမီဘူးဆိုတော့မရှိပါဘူးဟာဒီကျမ်းစာတော့ရိုးသွားပြီငါတို့ကျမ်းစာမဖတ်တော့ဘူး Google ပဲမေးတော့မယ်ဒါမှမဟုတ်ကျမညီမလိုပါ Serial ပဲအကုန်လုံးမေးတော့မယ်မဟုတ်ပါဘူးကျမ်းစာအုပ်ကကျမတို့အတွက်တကယ်ပဲထာဝရတည်တဲ့ဖျားရဲ့နှုတ်ပတ်တရားတော်ဖြစ်တယ်အာမင်ခုနလေတသက်ခံချက်မှာကျွန်မအများကြီးကြားခဲ့ရပြီနော်နှုတ်ကပတ်တော်တရားအဖြစ်ကျွန်မတို့ဘလောက်ဖျားသခင်ကအလုံးလုံးလဲဆိုတာကိုကျွန်မကြားခဲ့ပြီဆိုတော့သခင်ယေရှုပြောတယ်ကောင်းကင်နဲ့မြေကြီးမတီးတော့လဲငါစကားတီးမယ်ဆိုတော့ကျမ်းစာအုပ်နဲ့ချီတဲ့ခါမှာကျမ်းစာအုပ်ရဲ့ original source သူ့ရဲ့မူရင်းအမြစ်ကဘယ်ကလဲဖျားသခင်ဆရာလာတာနော်လူကလုပ်တဲ့ကျမ်းစာမဟုတ်ဘူးဖျားသခင်ဆရာလာတာဖြစ်တယ်ကျမ်းစာအုပ်ထဲမှာကျွန်မချီတဲ့ခါမှာဘယ်နှုတ်ရှိလဲ66အုပ်နော်ဓမ္မဟောင်းကျမ်းဘယ်နှုတ်ရှိလဲဟာ66လား39ဆိုဓမ္မတိကဘယ်နှုတ်ရှိလဲ29နော်တော်တယ်နော်ဆုတော့ဖျားပေးပါလိမ့်မယ်နော်ဆိုတော့အဲ့ဒါကျွန်မသိရင်အာသိပြီးကောင်းတယ်ဆိုတော့ကျမ်းစာထဲမှာချိတဲ့ခါမှာသူအထက်အများကြီးပါတယ်ဘာလဲပါလဲဆိုလို့ရှိရင်သူက history တွေပါတယ်သမိုင်းတွေပါတယ်ပြီးတဲ့ခါကျတော့ကျမတို့ proverb ဆိုတဲ့တုတ်တန်ကျမ်းကျမတို့တွေ့ရတယ်ပြ prophecy ဘာတွေဖြစ်လာမလဲဆိုတဲ့အရာတွေဂျိုဒီမီပြောတာတွေ့ရတယ်ပြဥပဒေ law နော်ဥပဒေတွေ့ရတယ်ပြ genealogy ဆိုတဲ့ဘာဆွေးစင်မျိုးဆက်စရင်တခါဒီကျမတို့ကျမ်းစာဖတ်အဲ့ဒါကြွကြော်ပြီးဖတ်ကြရမလားဘသူရဲ့တာဘသူရဲ့တာဘသူအရင်တော့ကျမလည်းကြော်ပြီးဖတ်ခဲ့ဘူးတာခိုးတော့ငါဒါပေမဲ့နောက်ပိုင်းကျတော့ကျမဘလို့ဆူတောင်းလဲဆိုကျမ်းစာတွေမှာဖျားတယ်အတိတ်ပဲမဲ့တော့ဒီနာမည်တွေမထားဘူးအတိတ်ပဲတော့ရှိမှာပဲဆိုပြီးကျမတေးချစပြီးပြန်ဖတ်တယ်ဖတ်တဲ့အခါမှာတော့ကျမနာမည်တွေကိုတေးချဖတ်တဲ့အခါမှာဒီဘက်ကအကြောင်းအရာတွေဖတ်တဲ့အခါမှာ connection တွေကျမတွေ့လာတယ်ဟာအာယုံရဲ့တာဘယ်နှယောက်နော်အာယုံကဖေဘသူပြောအဲ့ဓာမျိုးတွေပြသူသားတွေဘလို့ဘလို့သူဆွေစင်မျိုးဆက်ဘလို့ဟာမောရှေရဲ့တာဘသူသူသားရဲ့ဆွေစင်မျိုးဆက်ဘလို့ဟာအဲ့လိုမျိုးတွေကျွန်မအကုန်လုံးချိတ်မိသွားတာချိတ်မိသွားတဲ့အတွက်ကြောင့်မဒါဝိတ်ရဲ့အမျိုးတွေတော်တော်များများသူ့စီမှာပြန်ပြီးအမှုထမ်းကြတယ်စိတ်မှုထမ်းတာသူ့မှာတကယ်သူရဲကောင်းနေဆိုလို့ရှိရင်သူ့အမရဲ့တာသုံးယောက်တွေ့တူလေးတွေသူ့ရဲ့အနီးကစစ်သူရဲတွေကလေဒါဝိတ်ကသူ့ရဲ့တူလေးတွေဖြစ်နေတာအာသူရဲ့ဘိုးချုပ်ကြီးရွာပါဆိုတော့ဦးလေးတော်တယ်အဲ့လိုဟာမျိုးတွေအာနာမည်ကိုကျွန်မတေးချာချိတဲ့အခါမှာတမိုင်းကိုပို့ပြီးတည်လာတယ်ကျန်းစာကိုပို့ပြီးတော့ကျွန်မမြင်လာတယ်ဒါပြောချင်တာကျန်းစာမှာရှိတဲ့ຢာတွေเนาะအကြောင်းမဲ့တက်တက်မဟုတ်ပါဘူးလို့ဆိုတော့ဒီနေ့ဆက်ပြီးချိတဲ့အခါမှာဓမ္မဟောင်းကျမ်း39ကျမ်းဓမ္မသစ်ကျမ်း29ကျမ်းဆိုဓမ္မသစ်ကျမ်းထဲမှာဘာအဓိကရေးထားလဲတော့ကျမတို့ဘယ်လိုမြင်လဲပထမ၄အုပ်ကဘာကြောင့်ပြောလဲဆိုရင်ယေရှုခရစ်တော်မွေးဖွားခြင်းအမှုတော်ဆောင်ခြင်းအသေးခံခြင်းရှင်မြန်သားမြောက်ခြင်းเนาะအကျမ်းဖြစ်ပြောမှာဆိုရင်၄ခုကိုကျမတို့တွေ့ရတယ်
ပြီးတဲ့အခါမှာဘာကြောင့်နေတွေ့ရလဲဆိုလို့ရှိရင်တမန်တော်ဝိထုနဲ့စပြီးတော့ယုံကြည်သူတွေဘလို့လုပ်ပြီးကဘာပေါ်မှာဧဝံဂေလိတွေဟောကြလဲဘလို့စပြီးတက်ရှင်ကြလဲအသင်းတော်ကျမတို့ခုတက်နေတဲ့ဖခင်เจ้าဖခင်เจ้าအသင်းတော်ချက်เจ้าဘလို့စပြုလာလဲတမန်တော်ဝိထုထဲမှာပါတယ်အဲ့ဒါတွေကျမတို့တွေ့ရတယ်ဒါပေမဲ့ဒီကျမ်းစာအုပ်တစ်ခုလုံးကဘာဦးကျမ်းနေကျမတို့ဒီဗျာဒိတ်ကျမ်းကြီးကြည့်လိုက်လို့ရှိရင်အဓိက main theme မှာတစ်ခုပဲရှိတယ်အောင်ဩစရာကြီးကျန်းစာပေါင်း66အုပ်နော်လူပေါင်းစုံကရေးခဲ့တဲ့ကျန်းစာဓမ္မဟောင်းကျမ်း39ကျမ်းဓမ္မသစ်ကျမ်း29ကျမ်းဒါပေမဲ့ဒီအကြောင်းရအားလုံးကလေတစ်ခုပဲဖြစ်နေတာအဲ့ဒါကြောင့်မို့ဒါလူကနေလာတဲ့ဟာတော့မဖြစ်နိုင်ဘူးလူရေးတဲ့စာကဘလို့မှမဖြစ်နိုင်ဘူးကျမတို့ရေးမယ်ဆို for example ကျမတစ်ခုအကြောင်းရတစ်ခုရေးမယ်ဆိုကျမတစ်မျိုးရေးမယ်ဒါကိုအောင်ကနောက်တစ်မျိုးရေးမယ်ဒါခွန်လာနောက်တစ်မျိုးရေးမယ်ဘလို့မှတူမှာမဟုတ်ဘူးဒါပေမဲ့ဒီကျန်းစာတွေအားလုံးဥတီချက်ကတူနေတယ်တူနေတဲ့တူနေတာသာမကပါဘူးတမဟောင်းမှာပြောခဲ့တဲ့ prophecy တွေကဓမ္မတိချက်မှာပြည့်စုံတယ်ဆိုတာမျိုးတွေเนาะကျမ်းစာဖတ်တဲ့ကမှာ39ကျမ်းဓမ္မဟောင်းကျမ်းထဲမှာယေရှုခရစ်တော်ကြောင့်ကျွန်တော်တို့မတွေ့ရဘူးစာနဲ့တွေ့နာမှာတော့မတွေ့ရဘူးဒါပေမဲ့သူ့ရဲ့အကြောင်းကနှီးမျိုးစုံနဲ့ပါနေတာလူစားတိပြင်မွေးဖွားချက်ဓမ္မတိချက်29ကျမ်းထဲမှာပဲကျွန်တော်တို့တွေ့ရတယ်နာမည်တွေ့ရတယ်ယေရှုလို့ခေါ်ရမယ်ဆိုတဲ့အရာတွေဒါပေမဲ့အဲ့ဒါဘယ်ကနေစလို့ဆိုဓမ္မဟောင်းကျမ်းကလေးစလာဆိုရာမျိုးတွေပြီးကပောင်ဦးကျမ်းမှာပြုတ်ပေးခဲ့တဲ့ဖျားပေးခဲ့တဲ့ဒီ paradise နော်လူတွေပြောနော် paradise ဘုံကဲ့သို့တော့ဥယျင်တော်ကြီးနာမည်ပါလဲအေဒီဥယျင်ဩဒုက္ခပဲစဉ်းစားနေကြတယ်နော်အေဒီဥယျင်နော်အေဒီဥယျင်မှာဖျားသခင်ကပရမလူသားဖြစ်တဲ့အာရဏေဧဝဖန်ဆင်းပြီးထားတယ်အပြစ်ကြောင့်အေဒီဥယျင်ရနေသူတို့နှင်ထုတ်ချင်ခံရတယ်။ဒါပေမဲ့ဗျာဒိတ်ကြောင့်ပြန်ကြည့်ပါ။ဖျားတဲ့ဥယင်ပြန်ပြေးပေးတယ်။အေဒီဥယင်အလဲမှာအသက်ပြန်ရှိတယ်။ကောင်းမကောင်းဒီကျွမ်းရပြန်ရှိတယ်။ဗျာဒိတ်ကြောင့်ပြန်ဖတ်ကြည့်။အိမ်မှာရေရရှိအသက်ပြန်တယ်။အတီးကိုစားအိမ်မှာနော်အရွက်တရားလည်းနားငိမ့်စရာကြောင့်ဖြစ်တယ်။အတီးကလူတွေစားဖို့ဖြစ်တယ်နော်။ဓမ္မဟောင်းကျမ်းတို့ကသူတို့ဖျားမျက်မှောက်တော်နေသူတို့အပြင်ကိုထွက်သွားရတယ်။အပြစ်လုံးလို့ပြရည်ချမ်းမှာကြည့်ဖခင်မျက်မှောက်တော်ထဲမှာနင်းနေညာညာနေရတော့ပဲအာမင်အာမင်နေအလင်းတော့မလို့တော့ဘူးเนาะကဘာဦးချမ်းမှာဖခင်အလင်းကိုဖန်ဆင်းရတယ်เนาะအလင်းကိုတီးတဲ့အိမ်လနေကျဲနှက်ခက်သားရတယ်ဖခင်ဖန်ဆင်းရတယ်ပြရည်ချမ်းမှာအလင်းမလို့တော့ဘူးဖခင်ရဲ့မျက်မှောက်တော်ဒီကျမတို့အားလုံးကအလင်းဖြစ်နေတာအာမင်အတော့ဖခင်ရဲ့ကနဦးချမ်းစီတော်ကဘာဦးမှာရှိခဲ့ချမ်းစီတော်အပြစ်ကြောင့်ပြောက်ဆုံးသွားတယ်နောက်ဆုံးမှာယေရှုဖျားရဲ့လှုပ်ဆောင်ခဲ့တဲ့ကယ်တင်ခြင်းအဖြစ်ဗျာဒိတ်ကျမ်းမှာပြန်ပြီးပြည့်ဆုံးသွားတယ်အာမင်အာမင်ဒါ the whole story ဖြစ်တယ်အစအဆုံးကအတူချုံးနဲ့ပြောမှဆိုအဲ့လိုဖြစ်တယ်ဒါပေမဲ့ကျမ်းစာထဲမှာအဆုံးကျမတို့တွေ့ရတယ်နော်ဆိုတော့အဲ့အတွက်ကြောင့်မို့ကျမကျမ်းစာကိုဖတ်တဲ့အခါမှာအဲ့ဒါလေးကိုနားလည်ပြီးဖတ်တဲ့အခါမှာကျမတို့ပို့ပြီးတော့အတိတ်ပဲရှိတယ်ပို့ပြီးအတိတ်ပဲရှိတယ်ဒါဆိုရင်ဒီလောက်အတိတ်ပဲရှိတယ်မနဲ့တမဲတခါတလေဖတ်တဲ့ခါမှာနားမလဲဘူးเนาะဖတ်တဲ့ခါမှာရှုပ်သွားတယ်ပျောက်သွားတယ်ဒါဆိုရင်မဖတ်ချင်တော့ဘူးဆိုပြီးတချို့ယုံကြည်သူတွေကရှိတယ်ဖတ်နေထိုင်နေကဘာဦးချမ်းဆင်ပြေးသေးတယ်ကဘာဦးချမ်းမြထွက်မြောက်ရချမ်းဆင်ပြေးတယ်အခုဝုပြူရချမ်းရောက်နေပြီเนาะတကယ်ဖတ်တယ်လို့ဟာရှုပ်သွားပြီဆရာမကြီးဆိုဟိုနေ့ဆရာမကဲဆောက်သွားတော့ခုံဆောက်သွားတော့ဒီပတ်ဖတ်တဲ့ကျမ်းစာတွေခွန်အားရတဲ့ຢာတွေပြောပါဆိုတော့ဆယ်လီတာပါပြောလဲဟာကျေကျွန်တော်ဖတ်ရင်းနဲ့ရှုပ်သွားရတယ်ရှုပ်လို့ပြန်ဖတ်တော့လဲရှုပ်တာပဲတဲ့မရှိဘူးနဲ့အခုဆရာမကြီးလာတယ်အတော်ပဲတဲ့ဆရာမတောင်းဝင်ယူပြီးရှင်းပေးပါတယ်တခါတည်းကျမတို့အဲ့လိုဖြစ်တယ်ဒါပေမဲ့အဲ့ຢာတွေအားလုံးတပုတ်ဦးလိုပဲရှုပ်ထွေးနေတယ်လို့ရှိပေမဲ့အကြောင်းအရာတစ်ခုပဲဖြစ်တယ်ကျမပြောပြတယ်ဘလို့ကိုကိုရမယ်ဘလို့ဝိပြရမယ်တရိစံနေဘလို့ပူဇော်ရမယ်ဆိုတဲ့အရာအလုံးယေရှုဖခင်ရဲ့လှုပ်ဆောင်တဲ့အရာရဲ့နမိတ်เนาะပြည့်စုံခြင်းကိုကြိုတင်ပြီးနမိတ်နဲ့ကျွန်တော်တွေ့ရတယ်ဆိုတော့ဒါဆိုဟုတ်ပြီကျမ်းစာအရေးကြီးတယ်ဖတ်ရမယ်ဖတ်ရမယ် reason အများကြီးတဲ့ဒီနေ့၈ခုပဲပေးမယ်เนาะဘာကြောင့်ကျမ်းစာဖတ်တင်တယ်လဲဆိုတော့၈ခုပေးမယ်အာကျွန်မ PowerPoint မှာတွေ့ရတယ်เนาะ၈ချက် Number 1ဗာလဲ is how God reveal his characterဖယားရဲ့ character ကိုကျွန်မတို့သိလာတယ်။ကျန်းစာမဖတ်ရင်ကျွန်မတို့ဖယားကြောင့်ကျွန်မတို့မသိဘူး။ဖယားရဲ့အကြောင်းသူကိုယ်တိုင်ကပြောတဲ့အရာကကျန်းစာအုပ်ထဲမှာရှိတယ်နော်။ဒီ shit chat ပေါ့နော် shit အကောင်းဆုံး shit ခုဆိုတာဒါအကုန်လုံးမဟုတ်သေးပါဘူး။ကျွန်မဒီနေ့ခြုံပြီးပြောလိုက်တာ။ဒါနံပါတ်1
ဖယားရဲ့ဖြစ်ခြင်းဖယားသူ့ကိုယ်တိုင်ပေါ်ပြတယ်သူ့ကိုယ်တိုင်ပြောမှလည်းကျွန်တော်တို့သူ့အကြောင်းကိုသိရမှာနော်ဖယားအကြောင်းမပြောလူလူချင်းအောင်ဒီဘုတ်သိက်ခက်တယ်နော်ခုဘေးနားမှာထိုင်တဲ့လူကကိုယ်တငယ်ချင်းမြင့်တော်တော်လေးသိမယ်လူစိမ့်ဆိုသူ့အကြောင်းကိုသိလားမသိဘူးမျက်နှာလေးပဲခုဒီနေ့မြင်ရတယ်နော်သူ့ရဲ့ပုံစံလေးပဲကောသိတယ်သူ့အကြောင်းမသိဘူးလူလူချင်းအောင်ဒီဘုတ်မလွယ်ဘူးဖယားခင်အကြောင်းဆိုရင်ဖယားကိုယ်တိုင်ပြောမှကျွန်တော်တို့သိရတယ်ကဲဖယားခင်ဘယ်လိုပြောလဲကျမတို့ခွားထဲမှာဖတ်မယ်ထမရကျန်ခန်းကြီး34အငယ်6ဝန်းခုနှစ်ကဲဖျားသိရင်သူ့ကြောင့်သူဘယ်လိုပြောလဲဘောဖျားထောင်ရောဖျားဟာချင်းမေတ္တာယူနာနဲ့ပြည့်စုံရေးစိတ်ရှိချင်းကျေးဇူးပြုချင်းတစ္ဆာဆောင်ခြင်းနဲ့ကျွဲဝတော်မူထတော်အထောင်တောင်းများတော်သူတို့ကတနာချင်းကျေးဇူးတရားကိုစောင့်တော်မူထတော်အဓမ္မကျင့်ခြင်းတရားတော်ကိုလွန်ကျူးခြင်းပြမားချင်းအပြစ်တို့ကိုဖြေလွတ်တော်လဲအချီးနီးတက်တက်ဖြေလွတ်တော်မမူထတော်သာစင်မြေဆက်တတိယဆက်သရုဒ္ဓဆက်တိုင်အောင်အဘတို့ရည်ပြစ်ကိုသာတို့၌ဆက်ပေးစီရင်တော်မူတော်ဘုရားသခင်ဟုကြွေးကြော်တော်မူ၏အာမင်ဒီနေရာမှာကျွန်တော်ဒီဟာကိုဖတ်သွားတဲ့လူတွေသိမယ်နော်ကျွန်တော်ကဘာဦးကျန်ထွတ်မြောက်ရကျမ်းမှာဖတ်တဲ့ကမှာမောရှိကဖယားကိုအရန်တွေ့ချင်တယ်မောရှိကဖယားနဲ့ခဏခဏစကားပြောရတယ်ပြောတဲ့ကမှာသူကိုရောကိုရောကျွန်တော်မြင်ချင်တယ်ကျွန်တော်မြင်ခွင့်ပေးပါကိုယ်ရောမျက်နှာတော့ကျွန်တော်မြင်ချင်းတယ်မောရှိအယံဆန္ဒရှိတယ်ဒါပေမဲ့တမဟောင်းကျမ်းမှာမောရှိဖယားရဲ့မျက်မှောက်တော့တမြင်တော့ဝင်တော့မောရှိတော့ဖယားမျက်နှာတော့မမြင်ရဘူးဘာဘယ်မြင်ရတော့ဖယားတင်ဘာပြောလဲမြင်ငေါ့မြင်ချင်းတယ်ဆိုရင်အဲ့နဲ့တောင်းပေါ်ငါမြင်ခေါ်ပါမယ်နော်မြင်ငေါ့ဒီ clip ဆိုတာဒီတောင်းကြားရဲမကူလို့မဲ့အဲ့ဒီမှာငါမြင်ငေါ့ထည့်ထားပြမြင်ကွယ်ပြမြင်ရှိမငါဖျက်သွားမယ်ဖြတ်တော့ပြမြင်ငါရဲ့ကြောပဲမြင်မြင်ရမယ်အဲ့လိုပြောတယ်ပြဖြတ်သွားတဲ့ချိန်မှာဘုရားသခင်သူ့အကြောင်းသူဖော်ပြတယ်ဟိယဆိုတော့ဒီအရာကိုကျွန်တော်ဖတ်တဲ့အခါမှာအဆောင်တမတိကျမ်းထဲမှာသခင်ယေရှုပြောတာငါ့ကိုမြင်တဲ့လူအားတဲ့ဘုရားသခင်မြင်ရပြီနော်သူဂျူးလူမျိုးဘုရားရန်တွေ့ချင်တယ်သူတို့ရန်အလေးထားတဲ့မောရှေကိုယ်တိုင်ကဘုရားရဲ့မျက်နှာတော့သူမမြင်ရဘူးမြင်ခွင့်မရှိဘူးသူ့ရဲ့ကြောပိုင်းပဲသူမြင်လိုက်ရတယ်ဆိုတော့ကျမတို့ဓမ္မတိကျမ်းမှာရှိရလို့တယ်။နော်အရန်ဂျေစုတော်ခံစားရဖြစ်တယ်။အာမင်။ကျမဆိုအဲ့ဓမ္မဟောင်းဖတ်တယ်ဓမ္မတိကျမ်းဖတ်တယ်။သခင်ယေရှုခရစ်တော်ပြီအဲ့လိုပြောကျမမျက်ရည်ကျတယ်။အဲ့ဒါဖတ်တဲ့ချိန်မှာမျက်ရည်ကျတယ်။မောရှိကိုယ်တိုင်မမြင်ရတဲ့ဖခင်ရဲ့မျက်နှာတော့သခင်ယေရှုခရစ်အားဖြင့်ကျမတို့မြင်ရတယ်။ဖခင်သခင် reveal လုပ်တယ်။နော်ကျမတို့ကဓမ္မဟောင်းကျမ်းဖတ်တဲ့ကောင်မောရှိလို့ပုံကူမျိုးကျမတို့သိဖြစ်ချင်တာနော်။တောင်ပေါ်တက်တဲ့ရက်40အစာမစားဘူး။သူမသိဘူးသူနေနိုင်တယ်ဘာလို့ဖယားရဲ့မျက်မှောက်တော်ထဲမှာဖယားရဲ့ဘုံတကူအာနုဘော်တော်သူ experience လက်တွေ့သူခံစားနေရတယ်ဒါပေမဲ့သူ့ရဲ့မျက်နှာတော့မမြင်လိုက်ရအောင်မောရှေဆန္ဒဖယားမျက်နှာတော့ရံမြင်ချင်တာအရန်သိချင်တာဆိုဖယားသခင်ပြောတဲ့စကားသူ့ကြောင့်သူပြောတယ်ဘယ်လိုပြောလဲထာဝရဖယားထာဝရဖယားနော်ဒါသူ့ကြောင့်သူဖော်ပြနေချစ်တနာချင်းမြတ်တာဂယုတော်ဂယုနာနဲ့ပြည့်စုံရေးတဲ့စိတ်ရှိချင်းကျေးဇူးပြုချင်းသစ္စာဆောင်ခြင်းနဲ့ကြွယ်ဝတော်မူတော်ဖရာအထောင်တောင်အတောင်တောင်မြောက်တနာချင်းကျေးဇူးလိုပြရတယ်ဖရာကျွန်တော်တွေ့ရတယ်နော်ဒီလောက်ချစ်စရာကောင်းတယ်ဖရာဒါပေမဲ့တပည့်ချမ်းမှာအပြစ်လုပ်တဲ့လူတွေနော်အဓမ္မတရားအဓမ္မကျင့်တဲ့လူတွေတရားတော်လွန်ကျူးတဲ့လူတွေအဲ့လူတွေရဲ့အပြစ်ကိုတဲ့သူဖြေလွတ်ပေမဲ့တဲ့အချင်းနှစ်တက်တောင်ဖြေမလွတ်ဘူးဖယားကမေတ္တာတော်ရှင်ဖြစ်တယ်လို့ဖယားကတရားသူကြီးလည်းဖြစ်တယ်ဒီတရားသူကြီးဖြစ်တဲ့အတွက်ကြောင့်မို့တရားတိုင်းလည်းသူစီရင်တယ်ဒါပေမဲ့သူစီရင်တဲ့တရားကသူ့ရဲ့မေတ္တာနဲ့ရှင်ချင်းမေတ္တာအများကြီးအလေးတာတယ်အာမင်သူချစ်တဲ့လူတွေသူ့ပေါ်မှာယုံကြည်ခြင်းနဲ့ဒီနေ့ကျမတို့ဆောင်ပုတ်လို့ပေါ့အဆုံးနိုင်အောင်တစ္ဆာရှိခြင်းဖယားခင်ပေါ်မှာအဆုံးနိုင်တစ္ဆာရှိတဲ့လူကိုဖယားကအထောင်အတောင် generation 18 no choose မျိုးဆက်ကိုဘုရားသခင်ကကောင်းချီးပေးတယ်ဖခင်အပြစ်လုပ်တဲ့လူတွေကြောင့်ဘလောက်ထိပဲဘုရားသခင်ပြစ်ပေးလဲတတိယဆက်သရုတ်ထဆက်ဒီလောက်ပဲဘုရားပြစ်ပေးတယ်ဆိုဘုရားရဲ့မေတ္တာဒီနေရာမှာကျွန်တော်တွေ့ရတယ်အာမင်ဒါကကျွန်တော်ဘုရားရဲ့ဖြစ်ခြင်းကိုတွေ့ရတယ်ပြဒုတိယချက်ဘာလို့ကျွန်တော်ပြောလဲနောက်တစ်ချက်သူ့အကြောင်းကိုသူပြောရုံနဲ့မကပါဘူးเนาะဘုရားသခင်ကကျွန်တော်ဘယ်လိုအသက်ရှင်ရမလဲဆိုတဲ့အရာကိုကျွန်တော်စကားပြောတယ်အဲ့ဒါကလည်းကျွန်မတမာကျန်းစာဖြင့်ကျွန်မတို့သိရတယ်အဲ့ဒီအရာကိုကျွန်မတို့ဘယ်ကျမ်းပိုက်ထဲနေဖတ်မလဲဆိုလို့ရှိရင်ဒုတိယ
တိမောတေဝရစာဒုတိယဆောင်ခန်းကြီး3အငယ်16ကနေ19ကိုကျွန်မတို့ကဖတ်ချင်ပါတယ်ရှိသမျှသည်ဖျားသခင်မှုတ်သွင်းတော်မူသောအာဖြင့်ဖြစ်၍ဖျားသခင်လူသည်စုံလင်တော်သူကောင်းတော်မူမျိုးမျိုးတို့ကိုပြုစုခြင်းအလို့ငါပြင်ဆင်တော်သူဖြစ်မည်ကြောင့်ဩဝါဒပေးခြင်းအပြစ်ကိုဖော်ပြခြင်းဖြောက်မတ်စွာပြုပြင်ခြင်းတရားကိုသွန်သင်ခြင်းယေရှုများကိုပြုတတ်၏အာမင်ဒီမှာပြောထားတဲ့ကျမ်းစာရှိသမျှသည်တဲ့ဖခင်ကမှုတ်သွင်းတော်မူအားဖြင့်ဖြစ်၍မှုတ်သွင်းတယ်ဆိုရာကစာရွက်ကိုယူပြီးတော့ဖခင်ကဖူးဆိုမှုတ်လိုက်လို့ကျမ်းစာဖြစ်လာတာလားအဲ့လိုတော့မဟုတ်ဘူးနော်သူကဘယ်လိုလုပ်လဲဆိုရင်သူကလူကိုသုံးပြတယ်ဖခင်သူရဲ့ prophet ကြီးတွေသူ့ချစ်တဲ့လူတွေသူ့ဟိုတော့ဆောင်းတဲ့လူတွေသူကစကားပြောတယ်မှုတ်သွင်းတယ်ပဲသူရဲ့စကားနော်အတန်နော်ကျမတို့ deep breath နော်ကျမတို့လေအားဖြင့်ကျမတို့စကားပြောတယ်ပြောတဲ့အရာကိုသူတို့ကစာနဲ့ပြန်ပြီးရေးတာရေးတဲ့အတွက်ကြောင့်မို့တဲ့ဒီမှာပြောတာဖယားသခင်လူတွေဆောင်းလင်းတော့သူဖယားသခင်လူလို့ပြောတဲ့ခါမှာဒီနေရာမှာအမှုတော်ဆောင်းတဲ့လူတွေပဲကျမတို့မပြောဘူးအခုခေတ်မှာကျမတို့ကြားနေရတဲ့စကားဖယားလူဖယားလူဆိုလို့ရှိရင်နော်ဧဝံဂေလိဆရာကြီးလားတရားဟောဆရာကြီးလားအဲအဲ့လိုမျိုးကျွန်မထင်တယ်တရားဟောဆရာမကြီးလားအဲ့လိုမျိုးကျွန်မထင်တတ်တယ်ဒီမှာပြောချင်တာလူတိုင်းကိုပြောတာဖြစ်တယ်အာမင်သင်ဒီဖရာလူဖြစ်တယ်သင်တို့အားလုံးဒီဖရာရဲ့လူဖြစ်ကြတယ်အာမင်ဖရာရဲ့လူဖြစ်တဲ့အတွက်ကြောင့်ကျွန်မတို့ဘယ်လိုပြောမလဲစုံလင်တဲ့လူဖြစ်ဖို့အတွက်တဲ့ကောင်းတော်မှုအမျိုးမျိုးပြုခြင်းကပြင်ဆင်တော်သူဖြစ်ဖို့ဖရာကံကြံစောက်ပေးထားတာကျမတို့တက်တာမှာကောင်းတော့မှုကိုလူတိုင်းပြုချင်တယ်ဒါပေမဲ့မပြုနိုင်ကောင်းချင်တယ်မကောင်းနိုင်ဘူးเนาะဒီအရာတွေကျမတို့မလုပ်နိုင်တဲ့အရာဒါပေမဲ့ဘယ်ရာမဆာနေလဲကျမတို့ယုံကြည်ခြင်းအဖြစ်နှုတ်ကပတ်တော်အဖြစ်ကျမတို့သွန်သင်နေဆိုတာကိုကျမတို့တွေ့ရတယ်အဲ့ဒါကြောင့်မို့ကျမ်းစာဖတ်တဲ့ခါမှာအဲ့ဘာတွေရှိလဲဩဝါဒပေးခြင်းပါတယ်เนาะကျမ်းစာတွေမှာပါတယ်ဒုတိယနောက်တစ်ခုကပါလဲအပြစ်ကိုဖော်ပြခြင်းတွေ့ရတယ်နောက်တတိယတစ်ခုကပါလဲဖြောက်မတ်စွာပြုပြင်ခြင်းတွေ့ရတယ်နံပါတ်၄ကပါလေတရားကိုသွန်သင်ခြင်းယေရှုများကိုပြုတတ်၏ကျမ်းစာမဖတ်တဲ့လူဒါတွေသိမလားမသိဘူးနော်ကျမ်းစာဖတ်တဲ့လူကပဲဒါတွေသိပြီးတော့ဖျားရဲ့လူတွေစုံလင်ဖို့အတွက်ကျမ်းစာကကျမတို့ကိုသွန်သင်ပေးနေတာဖြစ်တယ်အဲတော့ကျမ်းစာဖတ်လာတဲ့အခါမှာဘလို့ဖတ်ခင်မိခင်ကောင်းဖြစ်ရမလဲဒီမှာကျမ်းစာထဲမှာအဖြေလေးရှိတယ်နော်အိမ်ထောင်ထဲမှာဘလို့တာရတဲ့အိမ်ထောင်ကျမတို့တီးဆောက်ရမလဲကျန်းစာထဲမှာဖြည့်ရှိရယ်နော်ပြီးတဲ့ခါမှာအလုတ်လုတ်တဲ့ခါမှာဘလို့လုတ်ရမလဲကျန်းစာထဲမှာဖြည့်ရှိတယ်ကိုယ့်ရဲ့မိသားစုကိုဘလို့ပြုစုဆောင်ရှောက်ရမလဲဘလို့ဥဆောင်ရမလဲကျန်းစာထဲမှာဖြည့်ရှိတယ်ပြီးတဲ့ခါမှာဘလို့ခွင့်လွတ်ရမလဲကျန်းစာထဲမှာပါတယ်သူတပောက်ဘလို့ချစ်ရမလဲကျန်းစာထဲမှာပါတာဖြစ်တယ်ဒီຢာတွေအားလုံးကျမတို့ပို့ပြီးသိချင်တယ်ကယ်ဆယ်မရဲ့ကျန်းစာကဘာဦးကျန်းနေပြရတဲ့ကြံ့အများကြီးပဲကျွန်တော်ကျမလက်ရှိအမြန်ဆုံးသိချင်တယ်အဲ့ဒါဆိုရင် Apex Over စာဖတ်ပါเนาะ Apex Over စာထဲမှာကျမတို့နေ့စဉ်တက်တာအတွက်သွန်သင်ခြင်းတွေကိုကျမအများကြီးတွေ့ရမှာဖြစ်တယ်နောက်တစ်ချက်နံပါတ်3ကပါလေဘယ်လိုဆုတောင်းရမလဲဆိုတော့သွန်သင်တယ်ဆုတောင်းတက်ခြင်းတွေလို့ရှိလားရှိတယ်เนาะအထူးသဖြင့်ကျမတို့အသေးတော်မှာတော်တော်များများကစပြီးပြောင်းလဲလာတဲ့ကမှာစုမတောင်းတတ်ဘူးဘလို့စုတောင်းရမလဲဆိုပြီးကျမတို့မေးတဲ့လူတွေရှိတယ်ဒီမှာဆီမိုင်းပါဝါပိုင်းတော့မလုပ်ထားဘူးဒါပေမဲ့ပါဇက်နဲ့နှုတ်နဲ့ပြောပြမယ်ရှင်လူကခရစ်ဝင်ခန်းကြီး7အငယ်1ကနေ4မာသဲခန်းကြီး6အငယ်9ကနေ73အဲ့ဒီနေရာမှာစုတောင်းခြင်းမော်ဒယ်လို့ကျမတို့တွေ့ရတယ်သခင်ယေရှုခရစ်တော်ပြစုတောင်းတယ်တမန်တော်တွေကသွေးနောက်လိုက်တမန်တော်အများရမ်းမြင်တယ်ဟာခရစ်တော်နေမှာလဲဆူတောင်းတယ်တခါသေးညာလုံးပေါက်လဲဆူတောင်းတယ်တခါသေးစိတ်ွယ်ရရဲဆိုသူတောက်တဲ့တနည်းအောင်ထွက်သွားပြီးသူဆူတောင်းတယ်သူတို့ခဏခဏမြင်လာတဲ့ခါကျတော့သူတို့လည်းအာဆူတောင်းချင်လာတယ်ပြောတယ်သခင်ကျွန်တော်တို့အသင်ပေးပါဘလို့ဆူတောင်းရမလဲဆိုတဲ့ကမှခုနလူကထဲမှာမတ်သဲထဲမှာဆူတောင်းတဲ့ပုံစံလေးတွေတွေ့ရတယ်တချို့တော်တော်များများဒါလေးလည်းအလွတ်ကျက်ပြီးဆူတောင်းကြတာလည်းရှိတယ်မမှားပါဘူးအလွတ်ကျက်ပြီးဆူတောင်းလို့လည်းရတယ်ဒါပေမဲ့ဒါပါလဲသူရဲ့ formula model formula ပေါ့နော်ကျမတို့ကြောင်းတက်တဲ့ခါမှာသင်ချာသင်တဲ့ခါမှာ formula လေးလည်းအလွတ်ကျက်ရတယ် formula တခုရှိလာလို့ရှင်ကျမသင်ချာပုံစံလေးကျမဖြည့်ရှင်းလို့ရတယ် so christ တော်ကကျမတို့ formula ပေးထားတာတစ်သက်လုံးတော့ဒီပုံနာပဲအလွတ်ကျက်ပြီးတောင်းဖို့တော့မဟုတ်ဘူးပေါ့နော်
ไอ้กระบองนี่ไปท่าล่ะเนาะตีไกไลน์นี่ไปท่าล่ะผิดแต่บาบโลตองอ่ะมันลงว่าไม่ติดเตยสนเนาะไอ้อะไรนี่อลุ่ชะปีแล้วตองลงยาได้คริสต์ตัวไกลก็ไปท่าได้สุตองเจ็บบาจองเลยสุตองชิ้นสู่ราก็พยาเนี่ยสกาပြောတာဟုတ်ပြီเนาะจม่าอนีเนี่ยဒီมาตาตมีอายเว้ยပြောมั้ยอุบมามาตมีเซมาเนี่ยပြောมั้ยဆိုจม่าอลุ่ชะทาได้เซมาเนี่ยဘယ်လိုစကားပြောมั้ยဆိုอลุ่ชะทาတခါတွေ့လဲဒီပုံစံเนี่ยပဲပြောနောက်တစ်ပတ်လဲอลุ่ชะทาได้ပုံစံเนี่ยပြောเซมาနောက်တစ်ပတ်လဲဒီอลุ่ชะทาได้ပုံစံเนี่ยပြောစင်ပြေမလားကောင်းတော့ကောင်းမှာပဲတေချာရိုက်ပြီอลุ่ชะทาတာလေချာရေးပြီဘယ်လိုစပြော greeting hello เซมาเยတာမို့ตมีเซมาเยအစပြီးလို့ရှင်နောက်တစ်ခါနေကောင်းလားอลุ่ชะทาတာလေเออจม่ารู้อังกฤษสกาซะพี่ตีนดูบ่နိုင်ငံชาถั่วต่อมั้ยซอ How are you though How do you do though คุณเอาไปนะ How do you do ตีนล่ะไม่ตีนจม่ารู้ตรงอ่ะตีนแก่อ่ะเลย How do you do ซะอะไรไปตะบ้อหมองบายเลย How do you do อลุ่ดิจิอ่ะเลยรู้ตื้อแล้วสิ How are you How do you do you I am fine thank you กูว่าป่าวมาเปลี่ยนมาเปล่าดีกว่า I am fine thank youအဲ့လိုပုံစံဖြစ်နေမှာเนาะကျွန်တော်ဘုရားသခင်တစ်ချိန်လုံးအဲ့လိုပဲပြောနေတယ်ဆိုရင်ဘုရားသခင် How are you? Thank you. Good morning. How are you? I am fine. Thank you. Amen. ဘုရားတော့နားလည်ပေးပါတယ်เนาะမရတာတော့မဟုတ်ဘူးနားလည်ပေးပါတယ်ဒါပေမဲ့ဘုရားနဲ့ relationshipနော်ကျမတို့ပို့ပြီးတော့ရှိလာတဲ့အခါမှာဗာလဲစကလုံးလေးကျမတို့ထည့်လာတယ်။သူ့ချစ်တဲ့ကြောင့်ကျမတို့ပြောလာတယ်။သူ့ရဲ့မေတ္တာခံစားတဲ့ကြောင့်ကျမတို့ပြောလာတယ်။နော်ကျမတို့ဒီအားလုံးနားလဲပါတယ်နော်။ကိုယ်တငယ်ချင်းလဲအဲ့ပုံစံနဲ့ပြောမဆိုတငယ်ချင်းကိုငောက်နေပြီလို့ထင်တော့မှာပေါ့နော်။ဆိုတော့ဖယားနဲ့ပြောတဲ့အခါမှာလဲခရစ်တော်ယေရှုဖျားပြောတယ်ကျမတို့ formula လေးပေးထားတာနော်အဲ့ဒါလေးကိုကျမတို့အဲ့ဘောင်းလေးဝင်ပြီးကျမတို့ပြောဖို့ဆိုတော့စုတောင်းချင်းဆိုပါလဲဖယားနဲ့စကားပြောတာကိုလူချင်းတာပေးပါပေးပါတောင်းပြအာမင်ဆိုထွက်သွားတာမျိုးလားမဟုတ်ဘူးနော်သူပြန်ပြောတာလည်းနားထောင်ရမယ်သူပြန်ပြောတာလည်းနားထောင်ရမယ်အဲ့ဒါပါလေဖယားနဲ့အချင်းယူချင်းတတော်မြင့်မြတ်ကျွန်တော်မနေ့ဆုတောင်းလေဆိုတော့ပြီးသွားတယ်အာမင်ထွက်သွားပြီဖယားပြန်ပြောလားမပြောလားလည်းမသိကိုတောင်းဝင်ကြေသွားပြီထွေးမစားခဲ့ဩဆုတောင်းရမယ်ဩကျေးဇူးတဲ့ကျေးဇူးကြီးလားဩအဖဘာညာဘာညာလေအလိုချက်အာမင်စားပြီးတော့အာမင်တော့မလို့ပစားဟပြီးသားအမေမဇွန်ပဇာထဲရောက်ပြီတာဝန်ကျေဝါပြီလေဆူတောင်းတာညမိတ်ခင်လဲလို့ပဲနော်ဆိုတော့အိတ်သွားတယ်အေး good night အဲတခါလေးဆိုတော့ဒီနေ့နော်ကျမတို့တမားချမ်းသောဖတ်ပါဘလို့ဆူတောင်းအောင်မလဲပြီးတော့ဖယားသခင်ရဲ့ချိန်ယူနည်းတွေကျမတို့အများကြီးတွေ့ရမှာအများကြီးတွေ့ရမှာဖြစ်တယ်နော်ခရစ်တော်ရဲ့အသက်တာမှာကျမတို့အများကြီးတွေ့ရတယ်ဟုတ်ပြီဒါဆိုနောက်နံပါတ်လေးကိုသွားရအောင်နံပါတ်လေးပါပဲလဲဆိုရင် is explain a gospel and teach how to share ကျမတို့တဲ့ဧဝံဂေလိကိုဖျားတဲ့သွန်သင်ပေးတယ်ကျမတို့ဒီမှာ MC အများတန်းပြောတယ်မလားတပတ်ကုန်တဲ့ချိန်ကြီးမဟုတ်ဘူးဟုတ်တယ်တလောင်းနဲ့ချိန်တလောင်းနဲ့ချိန်ဧဝံဂေလိထွက်တယ်ဟာဧဝံဂေလိထွက်တယ်ဘာရီမြတ်တော့ပြောကြလဲမသိဘူးနော်မတော်ဘူးတဲ့လူပါပေါ့နော်ဘာမြတ်တော့လောက်ကြလဲမသိဘူးဧဝံဂေလိဆိုတာရဲ့ဘာကြီးလဲနော်ဘာရီတော့လောက်ကြတာလဲမတိလို့ရှင်တော့လိုက်သွားကြီးလို့တော့ရတယ်နောက်ထူကျန်းစာထဲမှာအဲ့အတွက်ကိုကျမတို့ဖြေပါတယ်ဘယ်မှာတွေ့ရလဲရှင်ရခရစ်ဝင်ခန်းကြီး3ငယ်16ဒါကဧဝံဂေလိပဲဒါဧဝံဂေလိတရားပဲဒီရားဖြင့်ကျမတို့ပြောင်းလဲလာတာဒီဟာဒီကြမ်းပိုက်ကျမတို့ပိုင်ပိုင်နိုင်နိုင်သိရဆိုဧဝံဂေလိဟောလို့ရပြီတအုပ်လုံးကိုမသိနေပါစေဒီဟာလေးတော့ပိုင်နိုင်အောင်သိအောင်လုပ်သိပြီဆိုရင်ကျမတို့ဧဝံဂေလိတရားကိုကျမတို့ဟောလို့ရတာဖြစ်တယ်ဖတ်ရအောင်ဖယားသခင်တာတော်ကိုယုံကြည်သောသူပေါင်းတို့သည်ပျက်စီးခြင်းတို့မရထာဝရတက်ကိုရစေခြင်းကဖယားသခင်သည်မိမိ၌တပါတိတော်တာတော်ကိုစွန့်တော်မူသည့်တန်ရောင်လောကီတာတို့ကိုချစ်တော်မူ၏လောကီတာတို့ကအပြစ်စီရင်ခြင်းကဖယားသခင်သည်တာတော်ကိုဤလောကသို့စေလွတ်တော်မူသည်မဟုတ်လောကီသားတို့သည်ကိုရောအားဖြင့်ကဲတင်ချင်းတို့ရောက်မီကြောင်းစေလွတ်တော်မူ၏အာမင်ဒီမှာကြည့်ဖယားသခင်ကားတဲ့မိမိ၌တပါးသည်တော်သားတော်ကိုစွန့်တော်မူသည့်တိုင်အောင်လောကီသားတို့ကိုချစ်တော်မူ၏ဒါဖယားပေးနေတဲ့တည်င်းပဲ
မိတ်ဆွေအတွက်ကျမအတွက်ဖျားပေးနေတဲ့တင်းကဒီတင်းဖြစ်တယ်။ဒါဆိုရင် तू ဆွတ်နေဘာလုပ်တာလဲတားတော့อ่ะဖျားသခင်တားတော့ကိုတဲ့ဒီလောကောက်ဆေလွတ်တာဘာအတွက်လဲလောကီသားတို့ကပြစ်စီရင်ခြင်းကမဟုတ်ဘူးတဲ့နော်လောကီသားဆိုမိတ်ဆွေနဲ့ကျမတို့ပါဝင်အားလုံးကကိုရောအားဖြင့်ကယ်တင်ခြင်းတို့ရောက်မိကြောင်းတဲ့ဆေလွတ်တော်မူ၏ဒါပဲဧဝံဂေလိတရားဆိုတာပဲမပြောတတ်ဘူးဒါဒီတိုင်းတော့ပြောဒီအလွတ်ချက်ပြီးပြောလဲရတယ်အစတော့ဗောနော်ဒီဟာလေးအလွတ်ချက်ပြီးပြောလို့ရတယ်နောက်ပိုင်းတော့ကိုကတိုးတက်လာမှာဗောကိုစကားလေးတွေဝင်လာမယ်ကျမတို့တမန်ကျမ်းစာဖတ်တဲ့အခါမှာနော်ကျမတို့အချိန်ကတော့သွားပြီအာတော်တော်လေးနဲ့ပါတယ်အခုပြောနေတဲ့အရာလေးတွေတကယ်အခြေခံလေးတွေဖြစ်တယ်ကျမတို့ဘယ်ကနေစရမလဲကျမတို့ဖောင်ဒေးရှင်းတွေဖြစ်တယ်ဆိုဒီကျမ်းပိုက်ကိုဖတ်တဲ့အခါမှာဆံပိုက်ဆိုဘာမြင်လာလဲဆိုရင်ဒီအငယ်16မှာဖယားသခင်ကြီးတဲ့တားတော့ကိုဤလောကတို့ဆေလွတ်တာကအပြစ်စီမှုတော့မဟုတ်ဘူးတဲ့ခရစ်တော်ဖယားရဲ့ပထမဆုံးကြွလာခြင်းကပါလဲဆိုကယ်တင်ခြင်းအတွက်ကြွလာတာအပြစ်စီမှုမဟုတ်ဘူးဒါပေမဲ့သူတရားစီမံချိန်လာတယ်အဲ့ပါလဲ second coming ဒုတိယချိန်ကြွလာတဲ့ခါမှာ second coming မှာသူတရားစီမံလာမယ်တရားသူကြီးအနေနဲ့လာမယ်ပထမကကယ်တင်ရှင်အနေနဲ့လာတာအဲ့အတွက်ကြောင့်ကျမ်းစာထဲမှာဖတ်ကြည့်သခင်ရှိဘယ်တော့မှအပြစ်မစီရင်ဘူးအပြစ်ကျူးလွန်နေတဲ့အမျိုးသမီးကိုတွေ့တယ်လူရသူကြောက်ခဲနဲ့ပေါက်ဖို့တရားစီမလာတဲ့သခင်ယေရှုပါပြောလဲမြင်းတို့ထက်ပြစ်မရှိတဲ့လူပဲပေါက်ဘယ်သူမှမပေါက်သူလည်းမပေါက်ပရမဆုံးချိန်သူလာတာကအပြစ်စီရင်စီရင်ဖို့တည်းလာတာမဟုတ်ဘူးဖခင်ရဲ့ချစ်ခြင်းမြတ်တော်ပြောဖို့တည်းလာတာအပြစ်တရားရှိတယ်သူသိတယ်လူတွေမလွတ်နိုင်ဘူးဆိုသူသိတယ်အဲ့အတွက်ကြောင့်မသူကယ်တင်ရှင်ဖြစ်သူလာတာယေရှုခရစ်တော်ရဲ့ပထမကြွလာခြင်းအဲတော့ကျွန်မတို့ဒီချိန်ကဂျေစုတော်ကလာအဲ့ဒါဖြစ်တယ်ဒါပေမဲ့ဖခင်ကတရားသူကြီးစီရင်မဲ့ချိန်လာလိမ့်မယ် second coming မှာတော့တကဘာလုံးကိုစီရင်တော့မှာစာတန်နဲ့အပေါင်းပါတွေကငရဲမိတဲ့ပြစ်ချခြင်းခံရမယ်ဖခင်သားသမီးတွေကောင်းကင်ဘက်မှာထာဝရဆန်စားမှာအဲတော့ကျွန်မတရားစင်ခြင်းတိုးနဲ့စိတ်ခွဲတဲ့ချိန်ဆိုလာမှာကျွန်မကျမ်းစာကိုတစ်ခုလုံးမှခြုံပြီးတိဘုတ်တက်လို့တယ်တချို့ဒါလေးပဲကြည့်ပြီးအိုးဖခင်ပြည့်စင်တာမဟုတ်ဘူးငါတို့လည်းမစီရင်ဟုတ်ပါတယ်အဲသူ့ကဏ္ဍနဲ့သူရှိတယ်အမြဲတမ်းကြီးမစီရင်မဲ့နဲ့နေမဲ့ဖခင်တော့မဟုတ်ဘူးသူ့ရဲ့အချိန်သူ့ရဲ့ပိုင်းနဲ့အလုံးလုံးတဲ့ဖခင်သခင်ဖြစ်တယ်အရောက်တိုင်းနားလည်နိုင်ဖို့ဝိညာဉ်တော်ဖခင်မဆပါစေဆိုတော့ကျွန်မဒီချမ်းပိုက်လေးတည်လာတဲ့ခါမှာဧဝံဂေလိတရားဘယ်လိုဝင်ခမလဲသိပြီနော်ကျမတို့ gospel ထွက်တယ်ဆိုလိုက်လို့ရပြီနော်ဒီချမ်းပိုက်တွေကျမရသွားပြီနောက်တစ်ခုယောမ6:23မှာလည်းဘယ်လိုပြောထားလဲအပြစ်တရားဤအခကသေးချင်းပေသည်ဖျားသခင်ပေးတော်မူသောစုကျေစုတော်ကငါတို့ယေရှုခရစ်အားဖြင့်ထာဝရအသက်ပေသည်ဒါပထမ coming နော်ယေရှုခရစ်ရဲ့ first coming ကဒီတွက်လာတာဖြစ်တယ် second coming ကဘာတွက်လာမလဲတရားစီရင်ဖို့တရားစီရင်ဖို့ down first coming ကြောင်းပြောတာဖြစ်တယ်ဆိုတော့ဟုတ်ပြီဒါဆိုနောက်တစ်ခုဆက်ပြီးသွားမယ်ဧဝံဂေလိတရားကျွန်မတို့ပြောပြီးသွားပြီဆိုရင်သခင်ယေရှုခရစ်တော်လည်းကျွန်မတို့ကိုရှင်မသဲထဲမှာနောက်ဆုံးသူကောင်းကင်နိုင်ငံမတက်ကြွခင်မှာဘာလို့ပြောခဲ့လဲရှင်မသဲ28အငယ်19:20မှာဘယ်လိုပြောလဲသင်တို့သွား၍လူမျိုးတကာတို့ကိုငါတပည့်ဖြစ်စေလျက်ခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဤနာမ၌ဗတ္တစံကိုပေးကြလောငါဒီလေသင်တို့အားပေးသည်မတော်ပြည့်ညက်တော်တို့ကိုစောင့်ရှောက်စေခြင်းကဆုံးမဩဝါဒပေးကြလောငါဒီလေကကပကုံဤတိုင်အောင်သင်တို့နဲ့တူအစင်မပြတ်ရှိသည်ဟုတပည့်တော်တို့အားမိန့်တော်မူ၏အာမင်ဒါကမဟာစေခိုင်းချက်ဖြစ်တယ်အားလုံးအတွက်ဖြစ်တယ်အမှုတော်ဆောင်တဲ့လူတွေပဲဖျားခိုင်းထားတာမဟုတ်ဘူးအားလုံးကိုကျမတို့ကိုပြောထားတဲ့အရာဖြစ်တယ်ဆိုဒါဒီကျမတို့ဘယ်အားဖြင့်သိရလဲကျမ်းစာဖတ်မှသိရတယ်ကျမ်းစာထဲမှာကျမတို့တွေ့မှဒါတွေသိရတယ်ဒါမှမဟုတ်ရှင်ကျမတို့မသိဘူးเนาะမသိဘူးအဲ့တော့ဖျားသခင်ဒီရာတွေပြောတယ်ပြည့်နံပါတ်6เนาะ it teach us how to trust godဖယားတကယ်လည်းဘလို့ကိုးစားမလဲဆိုတာကိုတမန်ကျမ်းစာတွင်တင်တယ်သူဘလို့တွင်တင်လဲအာသုတ်တန်ကျမ်းခန်းကြီး3အငယ်5နဲ့6เนาะသုတ်တန်3 5နဲ့6မှာဘလို့ပြောထားလဲထာဝရဖယားကိုစိတ်နှလုံးအကျွေးမဲ့ကိုးစားလို့ကိုညံကိုအမိမပြုတ်နဲ့တွားလေရာရာ၌ထာဝရဖယားကိုမျက်မှောက်ပြုတ်လို့ဒုတ်ပြုတ်လေတင်းဤလန်းခီတို့ကိုပဲ့ပြင်တော်မူမီအာမင်
ဒါကဖယားကိုကျွန်တော်တို့ကိုးစားမယ်ဘယ်လိုကိုးစားမလဲသူတို့ဒီချမ်းပိုက်လွတ်ချက်ထားတဲ့လူတွေအများကြီးရှိမှာပါတခါအလွတ်ချက်ပြီးတော့ဟာငါဖယားကိုးစားသွားပြီမဟုတ်ဘူးနော်အလွတ်ရပြလွတ်ဆိုတိုင်းတော့အလွတ်ဆိုနေဟာငါဖယားကိုးစားတဲ့လူပဲမဟုတ်ဘူးကိုးစားခြင်းဆိုတာဒီကဘာနေကျွန်တော်တို့သူ့ရဲ့မျက်မှောက်တော်ထက်ရောက်တဲ့အထိနေ့တိုင်းသူလှုပ်ဆောင်ရမယ့်အရာနေ့တိုင်းကိုတင်ယူနေရမယ့်အရာဖြစ်တယ်ဒီချမ်းပိုက်အလွတ်ရုံနဲ့ကျွန်တော်ကိုးစားတတ်သွားတာမဟုတ်ဘူးလက်တွေ့လက်တွေ့လာတော့မယ်လက်တွေ့မှာတင်တကယ်ကိုးစားလာလက်တွေ့မှာတင်ဖျောက်ကိုးစားလာဒါမို့ရင်ဂျန်တဲ့အရာကိုအာကိုမိလာလက်တွေ့မှာနှုတ်ဝတ်တရားတော်ပေါ်မှာကျမတို့ယက်တည်တလားဒါမှမဟုတ်ရှင်ကိုယ့်ရဲ့စင်ချင်းတို့တရားပေါ်မှာကျမတို့ယက်တည်တလားလက်တွေ့အခက်ခဲနဲ့ကျမတို့ကြုံရတဲ့အခါမှာလူစီအရင်ဆုံးပြေးလာဖျားစီမှာအရင်ဆုံးဒူထောက်လာဒါရီအားလုံးကိုကျမတို့လက်တွေ့လောက်ရမှာအဆုံးဖျားခင်ကိုးစားခြင်းဆိုတာအရေးကြီးတယ်နှုတ်ပတ်တော်တွင်တင်တယ်ဒါပေမဲ့ခုနပြောသလို once and for all မဟုတ်ဘူးကယ်တင်ခြင်းကတော့ဟုတ်တယ်ခရစ်တော်ကျမတို့ကယ်တင်ပိုင်ရှိမယ်လက်ခံတဲ့အခါမှာထာဝရတည်းရသွားတယ်ကိုးစားခြင်းကတော့အမြဲတမ်းတင်ယူနေရတယ် every day every step ကိုးစားဖို့အတွက်ကျမတို့တင်ယူနေရမှာဖြစ်တယ်ပြန်နောက်တစ်ခု number 7 ਆ ပါဖြစ်မယ် it is full of God's promises ဖယားရဲ့ကတိတော်လေးရှိတယ်အဲ့ထဲမှာကျမကြိုက်ဆုံးတစ်ခုတရားဟောရကျမ်းနော်နောက်အကျမ်းပိုက်လေးပြပေးပါဦးဒီပုံကြည့်ပြကျမ်းစာဖိုင်နဲ့အိတ်ပျော်နေတာမဟုတ်ဘူးနော်ကျမ်းစာဖတ်မယ်ဆိုဖွင့်လိုက်တာနဲ့အိတ်ဆေးမဟုတ်ပါဘူးနော်အဲ့ဒါဆိုလို့တာမဟုတ်ဘူးရှင်းပြရသေးတယ်နော်တော်ကြာဩဒီနေ့ဆရာမိုက်တင်တာအရင်ကောင်းငါကျမ်းစာတော့အိတ်ဆေးပဲဖတ်ပြီးခေါင်းအုံအောင်လုပ်လို့ရတယ်ကျမ်းစာကဒီမှာပြောထားကျမ်းပိုက်ရကျမအရန်ခွန်အားရတဲ့ကျမ်းပိုက်ဖြစ်တယ်မနှစ်တုန်းကလည်းဟိုတနေ့အသင်းတော်အတွက်เนาะကျမဆုတောင်းတဲ့ကမှာဘုရားပြောတဲ့ကျမ်းပိုက်ထဲမှာဒါလည်းပါတယ်တင့်ရှိမှာထာဝရဘုရားသည်ကိုယ်တိုင်ကြွ၍တင်းနဲ့ရှိတော်မူလိမ့်မည်တင့်ကိုဆွံ့တော်မမူပစ်ထားတော်မမူမစိုးရိမ်နေစိတ်မပြတ်နေဟုဣသေလအမျိုးသားပေါင်းတို့ရှေ့မှာပြောဆို၏တရားဟောရာကျမ်းခန်းကြီး31အငယ်8ဆိုဒီကျမ်းပိုက်လေးကအရန်ခွန်အားဖြစ်စေတယ်ကျမအလွတ်ရဖို့အရေးကြီးတဲ့ကျမ်းပိုက်ထဲမှာဒါလည်းပါတခါတည်းကျမတို့ပြဿနာနဲ့ရုတ်တရက်ကြုံတွေ့ရတဲ့အခါမှာရုတ်တရက်ကြီးဘလို့လုံးဝမှမသိတဲ့အခါငါတော့သွားပြီငါဘဝတော့သွားပြီတခါတည်းဖြစ်တတ်တယ်ဟဲ့နှုတ်ပတ်တရားတော့ရှိတယ်ဘုရားသခင်ပြောထားတယ်သူယုံကြည်တဲ့ဣတိလလူတွေပြောဆိုဒီနေ့ကျမတို့အတွက်လည်းကြုံဝင်တယ်အာမင်အဲ့တည်းကျမချမ်းသာကြခင်နောက်ကြသွားပြီနော်လွန်ခဲ့တဲ့နှစ်ပေါင်း2000လောက်ကငါတို့နဲ့မဆိုင်တော့ဘူးလို့ကျမတို့ပြောလို့မရဘူးဘုရားရဲ့စကားဖြစ်တယ်သူ့ရဲ့ source သူရဲ့မူလအရင်မြစ်ကဖျားသခင်ဆီကနေဖြစ်တယ်။ထာဝရမပြောင်းလဲတဲ့ဖျားသခင်ဆီကဖြစ်တဲ့အတွက်ကြောင့်ဒီအရာကိုကျမတို့ခွန်အားယူလို့ရတယ်။ဖျားပြောတယ်တင့်ကိုမပစ်ထားဘူး။တင့်ကိုမဆွတ်မပစ်ဘူး။အာမင်။ငါဆက်ပြီးသွားနိုင်တယ်။ငါဘဝမှာအနာဂတ်ရှိတယ်။ဘာကြောင့်ဖျားရှိတဲ့အတွက်။အနာဂတ်မရှိတော့ဘူးလို့ထင်တဲ့လူတွေဘာတွေဖြစ်ကုန်လဲ။ဘဝကိုရေဆုံးမျောလိုက်တယ်တချို့က။တချို့ကတော့မခံနိုင်လို့စိတ်ကြပါတော့ဖောက်ပြန်သွားတယ်တချို့ကြလဲကိုကိုအဆုံးစီရင်တယ်အမျိုးမျိုးပဲတချို့ကြတော့တခါတည်းလုတ်ပလိုက်တယ်ကိုဘွားမှာဂယုမဆိုင်တော့ဘူးဆုံးဖြတ်ချက်အမားတွေချပလိုက်တယ်ဒါပဲဒီနေ့ဖျားတဲ့သူနှုတ်ကပ်တရားတော်ပြင်ပြောနေဖြစ်တဲ့တင့်အတွက်အနာဂတ်ရှိတယ်တင့်အတွက်အနာဂတ်ရှိတယ်ကိုကိုပြန်ပြောပါတင့်အတွက်အနာဂတ်ရှိတယ်လို့တင့်အတွက်ဖျားရဲ့စီမှာအနာဂတ်ရှိတယ်Amen. We have a future. No, tomorrow we are not in God. We have a future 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 in God. Amen.တဲ့ရဲ့ဖျားသခင်ဘယ်တော့မှမပြောင်းလဲဘူး။တင်းရဲ့ဖျားသခင်ဘယ်တော့မှမပြတ်ဘူး။အဲ့လိုပြောရမယ်။လူပုဂ္ဂိုလ်တော့ဖြစ်တယ်။တိုင်းပြည်ပြတ်လို့ဖျားပြတ်သွားတာမဟုတ်ဘူး။အသက်ရှင်တဲ့ဖျားသခင်တင်းရှိတာပြည်လက်ကုတ်တိဖျားသခင်ပြန်လဲပြီးချီးမွမ်းရအောင်။အဲ့ဒါပြီးတဲ့ခါမှာဖျားသခင် promises တင်။နောက်နံပါတ်၈ကပါပြောလဲ။ It teach us how to forgive. နော်။ကျမတို့ကိုဘလို့ခွန့်လို့ရမယ်ဆိုတော့တွင်တယ်ကျမကျမ်းပိုက်လေးကိုရင်ဆုံးကြည့်အောင်နော်နောက်ဆုံးပါဝါပဲကျမ်းပိုက်လေးကိုကျမတို့ကြည့်မယ်ဒါအခက်ဆုံးပဲအဲ့နောက်တစ်ခုတရားနောက်တစ်ခုအရင်ပြပါဟုတ်ပြီဒါရင်ကြည့်အောင်နော်
အပြစ်လွတ်ချင်းရှိဖို့ဘုရားသခင်တုံ့ပြန်တယ်။ကျမ်းစာထဲမှာဘယ်လိုပြောထားလဲ။တယောက်နဲ့တယောက်ပြစ်တင်စရာခွင့်ရှိလေအချင်းချင်းတီးခံရွယ်ပြစ်ကိုလွတ်ကြလောခရစ်တော်သည်သင်တို့၏ပြစ်ကိုလွတ်တော်မူတကယ်တို့ထုံနီးသူပြုကြလောဖတ်ရတာလွယ်တယ်လက်တွေ့မှာလွယ်လားလက်တွေ့မှာမလွယ်ဘူးဒါပေမဲ့ကျမ်းစာမှာဖတ်လို့ရှိရင်ရောပြစ်လွတ်ရမယ်ဆိုတာသိလားမသိဘူးကျမ်းစာဖတ်တော့မှဖတ်ရပြစ်လွတ်တော်မြေပေါ့ဟဲငါပြစ်လွတ်ရမှာဟုတ်တယ်ငါ့ကိုရင်တောင်းမှလားမသိဘူးငါစောင့်ကြည့်လိုက်မယ်လှုပ်ဖို့တောင်းမှလေများတွေဘယ်သူကအရင်ဆုံး sorry ပြောမလဲ sorry ရင်ပြောရတဲ့လူကရှုံးတယ်လို့ထင်ရတယ်နော်လေများတွေကြားတယ်မဟုတ်ပါဘူးနော်နှုတ်ကွက်တရားတော့ပြောနေတယ်ဘယ်လိုပြောထားလဲတယောက်နဲ့တယောက်တည်းပြစ်တင်စရာခွင့်ရှိလေနဲ့နော်အချင်းချင်းတီးခံပြီးပြစ်ကိုလွတ်ကြပါလူအားတော့မလုံနိုင်ဘူးနော်ကျမလူအားဖြစ်တော့ကျမတို့မလုံနိုင်ဘယ်အားဖြစ်ကျမတို့လုံနိုင်လဲခရစ်တော်သည်တင်တို့ရဲ့ပြစ်ကိုလွတ်တော်မူတကယ်လို့ထုံနည်းသူပြုကြပါ။အဲ့ဒါပဲ base ကျမတို့အခြေခံ။အခြေခံမူရင်းတစ်ခုအပေါ်မှာပဲမူတည်ပြီးကျမတို့ခွင့်လွတ်နိုင်တာ။လူလူချင်းမခွင့်လွတ်နိုင်ဘူး။ဟုတ်တယ်နော်။ယောက်ျားလေးလည်းလက်သေးတစ်ချက်ထွင်ကွာနှစ်ချက်ပြန်ထိုးချင်တာ။မိန်းကလေးတွေလည်းပဲထုံနည်းသူစွာပါပဲနော်။တယောက်ကကိုယ်ပြောလို့ရှင်ကွာပြန်ပြောပြလိုက်ချင်တာ။မပြောပဲပါဇက်တာပိတ်ထားတာပြောစရာစကားတွေအများပြည့်ပဲရင်ထဲမှာရင်ထဲကစကားတွေအပြည့်ပြောမထွက်လို့ဆရာမတို့ကအမှုတော်ဆိုခါသေးကွန်တီလုံးတွေမျိုးမျိုးချဒါပေမဲ့ကျန်းစာဖတ်တဲ့အခါမှာခရစ်တော်ကခွင့်လွတ်တဲ့အတွက်ကြောင့်မို့သင်တို့ခွင့်လွတ်ရမယ်ခရစ်တော်ဆက်ခွင့်လွတ်ခြင်းတရားတွေကျွန်တော်အများကြီးရထားတဲ့လူဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်ခွင့်လွတ်ရမယ်ကျန်းစာမှာခရစ်တော်ဘာဥပမာပေးထားလဲအကျွေးအများကြီးတင်တဲ့လူနဲ့အကျွေးနည်းနည်းတင်တဲ့ဥပမာကောက်ကိုဖတ်ကြည့်ဆရာမကြီးမပြောတော့နော်အချိန်လည်းနေနေပြီကျန်းစာဖတ်တဲ့အခါမှာဒါတွေကျမတို့သိလာတယ်။ပြီးခုနကဂျမ်းပိုက်အဒီအရယ်ရန်ရေးကြည့်တယ်ဘယ်လိုပြောထားလဲအမျက်ထွက်ရာတွေအပြစ်မရှိစေနဲ့အမျက်မပြေပဲနေမဝင်စေနဲ့မာနကိုအခွင့်မပေးကြနဲ့တဲ့အမျက်ထွက်တဲ့ဆိုမှအင်္ဂါကျမတို့ angry မဖြစ်ဘူးလားဖြစ်တာပေါ့လူတိုင်းလုံးဝ angry မဖြစ်ဘူးဆိုတဲ့လူကတော့မရှိတလောက်ပါပဲကျန်းစာလည်းသိတယ်မင်းတို့စိတ်တွေတော့ဆိုးကြလိမ့်မယ်စိတ်တော့ဆိုးပါစိတ်တော့ဆိုးပါဒါပဲအပြစ်မရှိစေနဲ့လူသားဖြစ်ရနော်ခံစားချက်ရှိကျမတို့စိတ်ဆိုးတဲ့အချိန်ရှိမှာပဲစိတ်တော့ဆိုးလို့ရတယ်ဒါပဲအပြစ်မရှိစေနဲ့အကြာကြီးလည်းစိတ်ဆိုးမနေနဲ့ဒီမှာပြောထားတယ်အမျက်မပြေပဲနေမဝင်စေနဲ့တဲ့နေမဝင်ကျမတို့တားလို့ရလားမရဘူးနော်ဆိုနေရတူတူဝင်မှာပဲကျမတို့လှုပ်လို့ရတာပါလေအမျက်ပြေဖို့ပဲရှိတယ်အမြတ်မပြေပဲနေမစင်ဟာငါငါယောက်ျားမခွန့်လွတ်သေးလို့နေကိုတားထားရလားကျန်းစာပြောလေဒီအမြတ်မပြေနေမစင်အမြတ်မပြေသေးဘူးဆိုရင်နေကိုမဝင်ခိုင်းသေးဘူးနေကဝင်သွားလိမ့်မယ်ဆိုကိုကပြောင်းလဲဖို့တက်ပဲကိုတက်တာကိုပြောင်းလဲဖို့တက်ဒါတွေကျမတို့ဘာကြောင့်တည်လဲကျန်းစာဖတ်မှတည်တယ်ကျန်းစာမဖတ်ကျမတို့မသိဘူးတရားကအခက်ဆုံးနဲ့မှလည်းတစ်ခုပါလေနောက်တစ်ခုနောက်ဆုံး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 ရဲ့နောက်ဆုံးနောက်ဆုံးနောက်ဆုံးတစ်ခု it asks an answer big question no ကျမတို့ဘဝမှာ question ကြီးကြီးတွေအများရှိတယ်တခါတလေလူကိုယ်တော်မေးလို့မဖျောင်းအောင်လှမ်းပြီးမေးတဲ့ question တွေရှိတယ်မကောင်းတဲ့လူတွေဘာဒုစရိုက်ပြုတ်တဲ့လူတွေဘာကြောင့်ကောင်းစားနေတာလဲအတ္တမပြုတ်တဲ့လူတွေခုနေ့ဒီဘာလို့ကြီးပွားနေတာလဲဓမ္မတရားတိုင်းအသက်ရှင်တဲ့လူဘာကြောင့်ဆင်းရဲပြီးဒုက္ခရောက်နေတာအဲ့လိုမေးခွန်းနေလူတွေမဖြေနိုင်ဘူးစာလံကျမ်းကိုဖတ်ပါစာလံကျမ်းနဲ့အဲ့လိုမေးခွန်းနေအများကြီးရှိတယ်စာလံစီရအများကြီးဖျောက်မေးတယ်ကိုစိတ်ရညစ်ပြီးဘာလို့အမှမသိတဲ့ချိန်မှလေးစာလံကျမ်းကိုဖတ်ကို့လိုပဲသူလည်းအတူတူပဲအော်နေတာစာလံစီရတကယ်အော်ပြီးညီးသွားပြီးအော်ဟစ်နေတာသူဖျောက်အကြီးကျယ်မေးခွန်းနေမေးနေတာဖះဘာပြောလဲမေးလို့ရတယ်သူကဖះကျမတို့ဖះမင်းကနေမေးလို့ဖះတကယ်ကျမတို့စိတ်ဆိုးသွားတာမဟုတ်ပါဘူးစာလံကျောင်းဖတ်ခြင်းကျမတို့သဘောပေါက်တယ်ဖះတကယ်မြတ်တာတော်ရှင်ကျမတို့ရဲ့ဝမ်းနေခြင်းမျက်ရည်စိတ်ဆိုးခြင်းဒေါသထွက်ခြင်းဖះတော်မှာကျမတို့တစ်ခါတည်းမင်းကမေးခြင်းနေကြောင်းဖះကဟိုဟာတုံ့လှုပ်သွားမယ်ဖះတော်မဟုတ်ဘူးသူကဖះဖြစ်တယ်ကျမတို့အတွက်ကတော့ခွင့်ပေးထားတယ်။
ဒါမဲ့တခါတည်းအေးမေကုန်းနဲ့ကျွန်မချက်ချင်းဖျားသခင်စီမကြားရဘူးလူဆုံးတဲ့လူမေးလို့ရတယ်လေနော်ဖျားကိုကျွန်မချက်ချင်းမကြားရဘူးစာလံကြောင်းဖတ်ပါစာလံစီအရလည်းအေးမေကုန်းနဲ့ဖျားကိုသူမေးတယ်ဖျားကပြန်မေးတာလည်းရှိတယ်ယောဘောက်ဖတ်ကြည့်ယောဘောက်ဖျား big question တွေမေးလိုက်တော့ယောဘောက်ဘာမှပြောနိုင်တော့ flip ပြသွားတယ်ဖျားပြောတယ်ညကဘာကြီးငါဖန်စီတော့မြင်းပမာလဲတဲ့မဖြေတတ်တော့ယောဘောက်အများကြီးပဲယောဘောက်တို့အများကြီးမိခွန်းနေပြန်မေးတယ်။ So big question เนาะကျွန်တော်ပြောတယ် ask and answer big question ကျမ်းစာထဲမှာရှိတယ်။တချို့ຢာတွေကျွန်တော်နားမလည်နိုင်ဘူးဘယ်လိုဆက်တော့မှာဖတ်ကြည့်ပါ။တုတ်တန်ချံအများကြီးလမ်းညွှန်ချက်တွေရှိတယ်။တချို့နေရာတွေမှာဥပမာဓမ္မဟောင်းကနေကျွန်တော်ကြည့်တယ်တချို့ကောက်ချာနဲ့ဆိုင်တယ်သူတို့ရဲ့ခေတ္တကဣတိလလူမျိုးတွေထုံနှန်းစင်လာနဲ့ဆိုင်တဲ့အရာတွေအများကြီးတော့တွေ့ရမယ်။ဒါပေမဲ့သူရဲ့အနှစ်သာရသူရဲ့အထက်ကအနှစ်သာရကဒီနေ့ထိကျွန်မတို့ apply လုပ်လို့ရတယ်အသုံးပြုလို့ရတယ်ဆိုတော့ဒီနေ့သမာကျမ်းစာနဲ့ပတ်သက်ပြီးတော့ကျွန်မတို့အများကြီးကြားခဲ့ရပြီကြားခဲ့ရတဲ့အရာတွေမှာပေါ့နော်ဒီနေ့အများကြီးကျွန်မဘယ်နှချက်လဲ၈ချက်နော်ကြားခဲ့ရတဲ့အရာတွေမှာကျွန်မတို့၈ချက်ဒီအရာတွေကျွန်မတို့ကြားခဲ့ရပြီဟုတ်ပြီဒါဆိုရင်ကျမတို့စပြီးဖတ်ဖို့ရလို့ရတယ်။ကျမ်းစာစပြီးဖတ်ဖို့ပဲလို့ရတယ်။ဘယ်လိုစပြီးဖတ်မလဲ။ဘယ်ကနေစပြီးဖတ်မလဲဆိုကျမတို့ဒီနှစ်မှာတော့ကျမ်းစာဖတ်စာရွက်ကြီးပေးထားပြီးတော့ဖတ်တဲ့ရကျမတို့တစ်လုံးခိုင်းတယ်။တချို့တော့သူတွေကအခုမှယုံကြည်သူဖြစ်ခါစားဒါမှမဟုတ်တချို့ယုံကြည်သူမဖြစ်သေးဘူးလေလာစေရှိခဲ့တယ်ဆိုလို့ရှိရင်ဆရာမရဲ့အကြံပေးချက်ကတော့ရှင်ယောဟန်ခရစ်ဝင်ကျမ်းစာပြီးဖတ်ပါရှင်ရခရိဝင်ကျမ်းစာပြီးဖတ်ပါကဘာဦးကျမ်းနေဆိုတချို့ကသဘောမပေါက်တာလေးရှိကောင်းရှိနိုင်တယ်နော်ယုံကြည်သူဖြစ်ပြီးသားတွေကတော့ကဘာဦးကျမ်းနေစာပြီးဖတ်ဖို့တက်ဖြစ်တယ်အခုမှလေးလာစဲလူတွေနော်ရှင်ရခရိဝင်ကျမ်းစာပြီးဖတ်ပါအဲ့ကနေအနောက်ကိုစာပြီးဖတ်သွားပါတကယ်လို့ဖန်ရင်ဖန်ရင်နဲ့မေးခွန်းလေးတွေရှိတယ်ဆိုလို့ရှိရင်ဆရာမရုပ်မေးလို့ရတယ်နော်ဖုန်းနံပါတ်လေးအားလုံးရှိမယ်ထင်တယ်စာပို့ပြီးမေးလို့ရတယ်ခုနကသားလေး request လုပ်သလိုသမင်းစာပြီးလို့ရှင်တဲ့စကားပြောလို့ရတယ်မေးလို့ရတယ်ဆိုတော့ဒီနေ့နှုတ်ပတ်တရားတော်စာပြီးဖတ်ပါသင်ရဲ့တက်တာပြောင်းလဲမှာဖြစ်တယ်သင်တက်တာပြောင်းလဲမှာဖြစ်တယ်ခုနတက်တဲ့ခံချက်အဖြစ်လဲကျွန်မအများကြီးကြားခဲ့ရပြီသူဘာတက်တဲ့ခံမဆိုကျွန်မမသိဘူးကျွန်မဘာဟောမဆိုသူမသိဘူးဒါပေမဲ့ဖရာသခင်ကဒီလိုမျိုးเนาะတန်ရှင်တော်ဝိညာဉ်တော်ဖရာချိတ်ဆက်လှုပ်ထားပေးတာကိုကျွန်မတွေ့ရတယ်အဲ့တကြောင့်မို့ဒီနေ့ကျွန်မကြမ်းရှိတဲ့ချိန်မှာပွဲတော်မင်္ဂလာလေးဝင်စားရမှာဖြစ်တဲ့အတွက်ကြောင့်ခဏလေးမျက်စိမှိတ်စေချင်တယ်ခဏလေးကျွန်မတို့မျက်စိမှိတ်မယ်ဖရာသခင်စီမှာကျွန်မတို့အသက်တာတည်တူပြန်လည်ပြီးစက္ကန့်အနှံ့ရအောင်ကျွန်မတို့အားလုံးမျက်စိမှိတ်ပြမိမိအတ္တကိုကျွန်တော်ပြန်လဲပြီးစက္ကန့်နေတဲ့ချိန်မှာဖယားသခင်စီမှာပြောစရာစကားတွေရှင်ကျွန်တော်ပုံမှန်လင်းလင်းပြောလို့ရတယ်ဆိုတာကျွန်မပြောချင်တယ်။ဒီမေးလိုက်တဲ့မေးခွန်းတစ်ခုကြောင့်ဖယားသခင်အရန် shock ရပြီးအရန်ထိတ်လန့်တကြဖြစ်မဲ့ဖယားသခင်မဟုတ်ဘူး။သင်ရခံစားချက်ကိုသင်ခံစားတဲ့အချိန်ဖယားသခင်ထုတ်ပြောလိုက်တဲ့အခါမှာဖယားသခင်ကသင်ကိုအရန်အံ့ဩသွားပြီးတော့ဒီကိုနားမလည်နိုင်အောင်ဖြစ်သွားမဲ့ဖရားမဟုတ်ဘူးဒီနေ့ကျမတို့ရဲ့နှလုံးသားကိုမြင်နေတဲ့ဖရားသခင်ဖြစ်တယ်ကျမတို့ခံစားချက်တွေကိုနားလည်ပေးတဲ့ဖရားသခင်ဖြစ်တယ်ကျမတို့ခံစားချက်တွေကိုယေရှုခရစ်တော်ဖရားရဲ့လူစားတွေကိုခံယူပြီးအတူခံစားပေးသွားတဲ့ဖရားရဲ့သားတော်ဖြစ်တယ်သူဒီအတူခံစားပေးရုံသာမကဘူးကျမတို့မလွတ်နိုင်တဲ့အပင်ငရဲကနေလည်းလွတ်ဖို့အတွက်သူကိုယ်တိုင်လှုပ်ဆောင်ခဲ့တဲ့ဖရားရဲ့သားတော်ဖြစ်တယ်ဒီနေ့ကျမတို့ဖရာသခင်စီကိုမေးစရာမေးခွန်းတွေရှိရင်မေးလို့ရတယ်ပြောလို့ရတယ်ဒီအချိန်ကိုခဏလေးကျမဖွင့်ပေးမယ်ပြီးတဲ့အခါမှာကျမတို့ပွဲတော်မင်္ဂလာဝင်စားကြမှာဖြစ်တယ်တချို့တော့သူတို့ဖရာသခင်ပြောစရာမရှိဘူးဆိုလို့ရှိရင်လည်းအကြီးကြီးမားမားရာမရှိဘူးဆိုခဲ့လို့ရှိရင်လည်းကျန်းစာကိုစပြီးဖတ်ပါမယ်လို့ဖရာသခင်စီမှာဆုတောင်းပြီးတော့စက္ကပ်ပါဂတိပေးပါခွန်အားတောင်းပါဉာဏ်ပညာတောင်းပါအချိန်တောင်းပါကျမ်းစာဖတ်တဲ့ခါမှာလဲနားလည်နိုင်ဖို့အတွက်တန်ရှင်သောဝိညာဉ်တော်ဘုရားရဲ့ဖွင့်ပြဖို့အတွက်ဆုတောင်းပါဒီနေ့ဘုရားသခင်ကျမတို့စကားပြောနေတယ်
မိတ်ဆွေဖိတ်ခေါ်ရဲဆိုရင်မိတ်ဆွေအနာမှာရှိတော့ဗျာစပီးပြောပါကျွန်မနောက်တစ်2မိနစ်လောက်အချိန်စပီးယူမယ်ယေရှုတည်နေသာသမီများရဲ့နှလုံးသားရဲ့စကားတမ်းများကြားတော်ဖျားသခင်ဖြစ်တော်ကြောင့်ယေရှုတည်နေသာသမီများရဲ့ဆုတောင်းတမ်းလည်းမြဲတမ်းနားထောင်ပေးတဲ့ဖျားသခင်ဖြစ်တော်ကြောင့်ယေရှုတည်နေအပြည့်ပေးတဲ့ဖျားသခင်ဖြစ်တော်ကြောင့်ယေရှုတည်နေဖျားသခင်ကိုယ်တော်ပေးတဲ့ဖိတ်အပြည့်ဒီတခါတလေသာသမီများရဲ့ဆန္ဒတဲ့ကြော်လွန်ပြီကိုရောဒါရီကောင်းသောအဖြေများကိုရောပေးတဲ့အခါမှာသာသမီများလက်ခံတတ်တော်နှလုံးသားပေးပါခံယူတတ်တဲ့နှလုံးသားကိုပေးပါဖာဖျားယေရှုတည်နေသာသမီများမေးတဲ့မေးခွန်းများကိုလည်းကိုရောကြားတဲ့ဖျားသခင်ဖြစ်တော်သောယေရှုတည်နေဟာလေလုယာတို့ခဏလေးမတ်တည့်ရရမတည့်ရပြီမိမိလည်းမြောင်မြောင်ဒီဖျားသခင်ရှိပါမိမိအသက်သားနဲ့မိမိနှလုံးသားပူဇော်ဆက်ကြရကျမတို့ကိုချစ်တော်ဖျား generation အထောင်တောင်းတိုင်းကောင်းကြီးပေးခြင်းနဲ့ဖျားစိတ်ရှည်တဲ့ဖျားတီးခံတဲ့ဖျားဂယုဏတော်နဲ့ကြွယ်ဝတဲ့ဖျားအဖဖျားသခင်မေတ္တာတော်ကျမတို့ခံစားရင်သူ့လက်တော်ထဲမှာကျမတို့အသက်တောင်ဆက်ကြရကျမတို့အနာဂတ်ကိုဖျားလက်တော်ထက်အရာယခုလက်ရှိအချိန်ကိုပြင်ဖျားလက်တော်ထက်အရာကုန်လွန်ခဲ့တဲ့ချိန်များအတွက်ယေရှုတော်ကိုချီးမွမ်းရအောင်ဟာလေလုယာဟာလေလုယာယေရှုတင်တဲ့ဖာကုန်လွန်ခဲ့တဲ့နေ့ရက်ကာလများအတွက်ယေရှုတော်ပြန်လည်းပြီးချီးမွမ်းတယ်ယခုလက်ရှိနေ့ရက်အတွက်လည်းယေရှုတင်တယ်ဝိညာဉ်ပြားသာသမီများလမ်းပြပါနေ့စဉ်နေ့တိုင်းစကားပြောပါကိုရောရဲ့တန်တော်သာသမီများတမာချန်းစာကနေကြားနိုင်ဖို့အတွက်ဖြစ်စေတော်မူပါတမာချန်းစာဖတ်ခြင်းနဲ့ကိုရောရဲ့စကားတန်ကိုကြားနိုင်တော်သူများဖြစ်စေပါကိုရောပြောတဲ့တန်ကိုလည်းနားစွန့်နေတော်သူများဖြစ်စေပါသာသမီများနားမလည်နိုင်တဲ့ယာများရှိတဲ့ခါမှလည်းတန်ရှင်တော်ဝိညာဉ်တော်ဖျားစကားပြောပါဖွင့်ပြပေးပါတန်ရှင်တော်ဝိညာဉ်တော်စီကိုသာသမီများပြဿနာများကိုတည်ဆောင်ပြီးအဖြေကိုရှာတတ်တော်သူများရောက်တိုင်းဖြစ်စေပါ။အိုဖာယေရှုတည်နေ။ဒါတော်ယေရှုဖျားယေရှုတည်နေ။တန်ရှင်တော်ဝိညာဉ်တော်ဖျားယေရှုတည်နေ။ယနေ့သာသမီများအနာဂတ်ကိုလည်းကိုရှင်လက်တော်ထဲအနှံ့ပါတယ်။သာသမီများပူပန်ခြင်းစိုးရိမ်ခြင်းဝင်ထုပ်အားလုံးလည်းကိုရှင်လက်တော်ထဲအနှံ့ပါတယ်။ကိုရောအနေနဲ့သာသမီရဲ့ခြေနေမှာဘယ်ဟာကမှကိုရောရှင်ထိတ်လန့်မသွားစေတော့ကြောင့်ယေရှုတည်နေ။ကိုရောအံ့ဩမသွားစေတော့ကြောင့်ယေရှုတည်နေ။ဒီအားလုံးကိုရဒီမြင်ယုံတာမကပဲလက်ခံပြီးအဖြေကိုပေးတော့ဘုရားသခင်ဖြည့်ရှင်းပေးနေတော့ဘုရားသခင်ဖြစ်တော်သောယေရှုတင်တယ်ကိုရောရဲ့မေတ္တာတော်တဲ့ယေရှုတင်တယ်
တော်သခင်ယေရှုဖျားရဲ့လှူဆောင်ခြင်းများအတွက်ကျေးဇူးတော်ပြန်လည်းပြီးချီးမွမ်းတယ်။တန်ရှင်တော်ဝိညာဉ်တော်ဖျားရဲ့ပို့ဆောင်ခြင်းအတွက်ကျေးဇူးတင်တယ်။ယနေ့ဗိမာန်တော်မှာရှိနေတော့သူရောက်တိုင်းဒီကိုရောရဲ့ကောင်းကြီးကိုရောရဲ့မေတ္တာတုတ်ထီချုံခံစားရပြီးမနေ့ဖြန်မှစ၍အိုးလုပ်ငန်းခွင်နဲ့ဝင်တဲ့အခါမှာထူးခြားတော့ကိုရောရဲ့မျက်မှောက်တော်နဲ့လုပ်ငန်းခွင်ဝင်နိုင်တော့သူများဖြစ်စေပါ။ကိုရောနှုတ်ပတ်တရားတော်ကိုလည်းခံယူယုံနေမှာပဲသူတို့ကိုယ်တိုင်ဖတ်ရှု၍အိုးသူတို့စင်ချင်၍အလွတ်ကျ၍သူတို့အထဲမှာဝိညာဉ်တော်ဓာတ်အပြင်ယံသူအစင်မြတ်နိုင်တော်သူများဖြစ်စေပါကျေးဇူးတင်နေထိုကဲ့သို့လှူဆောင်နိုင်အောင်လည်းတန်ရှင်းသောဝိညာဉ်တော်ဖျားဆက်လက်ပြီးလမ်းပြပါတန်ရှင်းသောဝိညာဉ်တော်ဖျားဖွင့်ပြပါအလင်းပေးပါကျေးဇူးတော်ပေါင်းချီးမွှေးရေးခမည်းတော်သားတော်တန်ရှင်းသောဝိညာဉ်တော်နာမ၌ကောင်းချီးပေး၍စက္ကန့်အနံဆုတောင်းပါယေဖာအာမင်ရောက်တိုင်းဖျားရှင်ကောင်းချီးပေးပါ